အပိုင်းနှင့်အင်္ဂါပေးလိုက်သည့်အစားတောင်များကအရှံပေကောင်းလာပြီစမိန်ကြများချက်ပြုတ်ကျော်လော်ပေးလိုက်တော့လေသူတို့နှစ်ယောက်မှာဟုတ်တီပတ်တီမစားနိုင်ပါကိုမြမောင်တို့သုံးယောက်ကသာတစ်ဖြည်းနှစ်ဖြည်းစေတနာကွက်လောက်အောင်ပင်စားကြသည်မျက်နှာလိုမျက်နှာရလောက်ရသည်ပဲဆိုဆိုအဆောင်ရဲများကိုလည်းဝေးမြလိုက်ရသည်သူတို့အင်္ဂါပေးလိုက်သည့်စားသောက်ဖွဲ့ရများမှာနှစ်ရက်သွားရမည့်ခရီးအတွက်လုံလောက်ယုံသားမကထောင်အဝင်မျက်နှာပန်းလှလျောင်ပင်ပူရှံနေလေသည်ပါဒလာဟုမိဒီကိုတွတ်တွတ်လက်လက်ခေါင်းငိတ်နိုင်ပြီးမျက်နှာပန်းလှစေသည့်စားသောက်ဖွဲ့ရများကြောင့်အင်းစိန်ထောင်တို့အဝင်တွင်တက်တက်တသားကလေးရှိခဲ့သည်သို့တော်လည်းအလုပ်ဘက်ဝင်ရသည်မှာမို့မတက်တာထောင်တို့ရောက်ပြီးနောက်တနေ့ကစ၍လုပ်ငန်းခွင်တို့ဝင်ရသည်ပတိန်ထောင်တုံးကဟုတ်တီပတ်တီမလုပ်ခဲ့ရအင်းစိန်ထောင်မှာလုပ်ရသည်လက်ကြောတင်းယုံသားမကရှိသမျှအကြောပေါင်းစုံတင်းသွားသည်ထောင်ထဲတွင်အပင်ပန်းဆုံးဆိုသောစံကျစ်ယုံမှဖြစ်သည်ထောင်ကထွက်ပြေးဖို့တခါမှစိတ်ကူးထဲမထည့်ခဲ့တော့လဲစံကျစ်ယုံတို့ရောက်ပြီးတပတ်ပင်မကြာထွက်ပြေးခြင်းစိတ်ပေါ်ခဲ့သည်ဒီနောက်အတိုင်းသာအလုပ်လုပ်ရရင်မလွယ်ကူပါစားရသည့်အစားတောင်နှင့်လုပ်ရမည့်အလုပ်မှာဘယ်လိုမှမမျှတာတနေ့လုံးခြေကုံလက်ပန်းကျပြီးဝမ်းဟောင်းလောင်ရှိတော်မှစားရသည့်ထမင်းပုံစံမှာဟာလာသောဝမ်းကိုပြည့်စည်သည်ဟူ၍မရှိပါပုံစံထမင်းဆိုသည့်အတိုင်းတောဘက်ဘူးအလက်စားတတ်တာခွက်နှစ်တစ်ခွက်သာရသည်မဝ၍နောက်ထပ်ဆိုသည်မှာဘာမှမရှိအလုံးပင်မဝကြတယောက်ကိုတယောက်ဘလို့ဝေမျှပေးနိုင်မှာပါမဝရင်ရေမြမ်းများတောက်ပြီးဘိုင်းမောင်အိမ်ယုံသာထိုအချိန်ကထောင်ထဲမှာဘလောက်ပင်ပန်းတကြီးအလုပ်လုပ်ရသည်ကိုဤသို့စံတင်စကားဆိုထားကြသည်ထိုကေကလမ်းချဆွဲသည့်အလုပ်သည်အလုပ်တကအလုပ်ထဲတွင်အပင်ပန်းဆုံးအလုပ်ခေါရင်ကြီးကလားများမှလွဲ၍ဘယ်သူမှမလုပ်နိုင်နေပူမိုးရွာမရှောင်လူထိုင်လိုက်သည့်လမ်းချကိုဖနှက်မပါသောခြေထောက်နှင့်အပြေးလွှာဆွဲယူရသည့်အလုပ်မှာပင်ပန်းကြီးစွာ၏အပြေးလွှာဆွဲနေရသည့်လမ်းချကိုလမ်းမသွားအောင်ထိန်ရသည့်ကြောင့်လမ်းမောင်းကျော်များထောင်ထနေသည့်ကိုအဝေးကပင်မြင်နိုင်သည်ခြေပြားကနေငယ်တဲ့အထိနေရာလက်မရှိအောင်ထွက်နေသည့်ချွေးသည့်ချွေးပေါက်ကြီးများမှရေချိုးထားပြီးသည့်အလားရှိကြသည်ယင်းတို့အပင်ပန်းဆုံးဟုဆန်ထားရသောလမ်းချကလာထောင်ထဲရောက်ပြီးထောင်ထဲကအလုပ်ကိုလုပ်ရသည့်အခါအေးပါပါတရသည်ဟူ၍ပင်စိုးစမတ်ပြူကြသည်နေချက်ခဲ့ထောင်များတွင်အစားအသောက်အလွန်ညံ့ပြင်းသည့်ကိုအဆန်းဟုမဆိုသာအကျဉ်းသားတယောက်အတွက်တစ်နှစ်လုံးကျွေးမွေးစရိတ်သတ်မှတ်ထားသည့်နှုန်းမှာ44ချက်နှစ်ပဲဖြစ်ရာတစ်လအတွက်4ချက်ပင်မပြည့်မနက်ထောင်ကပေးသည့်ခန်းစီကပါဝင်မနက်စာညနေစာအတွက်တမူနှစ်ပဲပိုးတတာလေးပင်ကျွေးသည်ဒီမြနှုံထား၍ကျွေးသည်ကိုပင်အပြေးဝါမစားရတလား၄ချက်ပင်မပြေသောကျွေးမွေးစရိတ်ထဲမှအမျိုးမျိုးကောင်းပုံအဖြတ်ခံရသေးသည်မတေယုံတမဲမဝရေစာကျွေးထားတော်လဲအလုတ်ခိုင်းသည့်နေရာတွင်မူရရက်ဆက်ဆက်ခိုင်းသည်လူတို့နယ်သဘောမမူတရိษံတို့သဘွယ်သဘောမူ၍ကျွဲခိုင်းနွားခိုင်းခိုင်းကြသည်အစာချိုးတဲ့သည်အနေထိုင်ဆင်းရဲသည်ကိုတော့ထားတော့ထိုထက်ပိုဆိုးသည်မှာခဲတုံးနံပါတ်ကြီးတွေဆွဲရခြင်းဖြစ်သည်အကျဉ်းသားများအတွက်နံပါတ်ကြီးကိုကိုယ်ပိုင်နံပါတ်ထားသည်ထိုအချိန်ကနံပါတ်ကြီးကိုစာရွက်ပေါ်တွင်ရေးမထားခဲတုံးပေါ်တွင်ထောင်ဝင်နံပါတ်ထွင်ထားသည့်နံပါတ်ကြီးကိုကျိုးနှစ်တည်ပြီးလက်ဘေးမှဆွဲထားရသည်ယင်းတို့ထောင်ဝင်နံပါတ်ထွင်ထားသည့်ခဲတုံးမှာပပလျလျပြချက်ချက်မဟုတ်ဒုလက်နှစ်သက်အပြားလက်လေးသက်ခန့်ရှိသည်အနီခဲတုံးကိုအဲ့ဒီအချိန်တွင်ပင်ချုပ်မထားရရှင်ဘက်နှင့်ခဲတုံးကိုထာဝရတွဲဆက်နေအောင်ဆွဲထားရသည်ကျိုးကိုဘလောက်ပဲတင်းတင်းရင်ရင်ဆွဲထားစီကမူလူကလှုပ်ရှားလိုက်တိုင်းခဲတုံးကရှင်ဘက်ကိုတထုပ်ထုပ်ရိုက်ခတ်နေသည်ကြတော့ခဲတုံးအထီများသည့်နေရာတွင်ခဲဘူးလောင်လာသည်ခဲစိတ်တင်လာသည်အနာဖြစ်သည့်အထီခဲဘူးလောင်ခဲစိတ်တင်တော်လဲခဲတုံးကိုနေရာရွှေ့ပြီးမဆွဲရဲပြီနေရာရွှေ့၍ဆွဲလျင်ခဲဘူးလောင်တော့တန်ရအသက်တစ်ခုပေါ်လာရုံမှပါမိတို့များအကြောင်းမထူမူလခဲပူလောင်ခဲစိတ်တင်းသည့်တန်ရာကိုအတမဖြစ်သွားသည့်အထိချိန်မိခံရသည်သာမိတို့ပင်ရှိစေခဲတုံးကရင်ဘတ်ကိုတထောက်ထောက်ခောက်လျက်သာအင်းစိန်ရောက်ပြီးတလာမပြေခင်အေးအေးဆေးဆေးထောင်ဆေးရုံရောက်သွားသည်ကင်းကင်းရှင်းရှင်းမပြောက်သည့်ဝမ်းကိုက်ယောဂတန်ဖြင့်အာအင်ချိနေနေသူအေးဆောင်မှပင်ပန်းလွန်သည့်အလုတ်တံပိုးပြီးလာသောကြောင့်အိပ်ရာထဲပုံပုံလဲကျခဲ့သည်ဖီစိန်ကရာဒတ်သမျှဆေးမီးတို့များရှာဖွေ၍ပြုစုကူးသတော်လဲမတတ်သာထောင်စည်းယုံကပေးသည့်စေးမှလည်းအရာမထင်။နောက်ဆုံးမလုံနိုင်မရှားနိုင်သည့်အခြေအနေရောက်မှထောင်စည်းယုံတို့တက်ခွင့်ပြုခဲ့သည်။ထိုနေ့မှစ၍အေးဆောင်နှင့်ဖေးစိန်တို့မတွေ့ရတော့ချေ။ထောင်စည်းယုံဘက်ကမိန်းကြီးထောင်မိုးခွင့်ပြုချက်မရှိဘဲမိသူမျှသွားခွင့်မရှိသဖြင့်အေးဆောင်ကိုမတွေ့ရဘဲတည်င်းသာနားထောင်နေရသည်။
တနင်္ဂနွေနေ့ထောင်တွင်အလက်ခွင်နေ့အဝိရှော်ဘူးစပြရသည်အဝိရှော်ခွင်ပေးသည်အုံးစီရသည်ခေါင်းစီလူရသည်တပတ်မှတရက်တရက်မှတစ်ခွက်သာပေးသည်ရွေးနေချမ်းရသည်တစ်ဖက်ချောင်းမှခေါင်းပုံအဖြတ်ခံရသည့်ကြောင့်ရင်နွေးချမ်းအယောင်မှဖြူလျော်လျော်ဒါဖြစ်သည့်ဖြူလျော်လျော်ရွေးနေချမ်းကိုမျက်နှာမလွဲနိုင်အပြေးလွှားယူပြီးတောက်ရသည်ထောင်ဝင်စားကပေးသွားသောထញ្ញက်အကြံလေးဖြင့်အမီးလုံးရသည်ဟိုတုန်းကထောင်ဝင်စားတွင်ထញ្ញက်ခဲနှင့်ပဲလော်ကလွဲ၍အခြားစားသောက်ဖွယ်ရာများပေးခွင့်မပြုထញ្ញက်နှင့်ပဲလော်ကိုလည်းအနည်းချင်းသာပေးခွင့်ပြုသည်ထញ្ញက်အကြံမရှိသောအခါတွင်သာရင်နွေးချမ်းယူဖို့မိသွားတတ်သည်ထိုနေ့မနေ့ပိုင်းကတစုံသောထောင်ဝင်စုံကိုမဆိုးမပိုးရသောစပ်ပြားနှင့်ချော်ဖို့ပြီးကြံတစုံသောထောင်ဝင်စုံကိုလဲဝှက်ထားရသည်နောက်တစ်ပတ်တနင်္ဂနွေနေ့မရောက်မချင်းထိုဝိဆောင်ကိုဖွှော်ခွေမရှိထိုတနင်္ဂနွေနေ့ကလက်ကျန်ထညက်ခဲနှင့်ဖြူလျော်လျော်ရင်းနှီးချမ်းကိုတွဲဆက်အရသာခံနေစေအေးဆောင်စေးရုံပေါ်မှာအလူလဲဖြစ်နေသည့်တရင်စကားကြားလိုက်ရသဖြင့်တောက်နေစေလက်ထဲမှရင်းနှီးခွက်လွတ်ကျသွားခဲ့သည်အေးဆောင်ကြောင့်သူထောင်ထဲရောက်ခဲ့ရသည်မှာမှန်တော်လဲသူတို့နှစ်ယောက်ဤခင်မင်မှုမှာမပြတ်ဖေးစိန်ကအေးဆောင်ကြောင့်ဟုတဖက်သက်စိတ်မထားခဲ့စိန်ထိုးအောင်ဤစော်ကားမှုကိုတိခန့်နိုင်သည့်အတိုင်းဒါထက်လွန်အောင်တိခန့်ပြီးမခံနိုင်သည့်အဆုံးတုံ့ပြန်ခဲ့ရာလက်လွန်ချေလွန်ဖြစ်သွားသည့်ကိုအတိအမြင့်ဆုံးမို့အပြစ်မဖို့သာထောင်ထဲရောက်ကလေးကဒီရဲ့ကြောင်စကားဆက်မိတိုင်းအေးဆောင်ကအချင်းချင်းအလီလီတောင်းပန်ခဲ့သည်သူကြောင့်ဖြစ်ရသည့်ကိုယူယုံမရစကားတဖွာဖွာပြောခဲ့သည်ဖေးစိန်ကမူတငယ်ချင်းအပေါ်ခွင့်လွှတ်ပြီးသာအခုအေးဆောင်တဲ့ရင်ကြတော့သူမနေနိုင်တနင်္ဂနွေနေ့မို့ဈေးရုံဘက်သွားခွင့်လက်မှတ်ထုတ်ပေးနိုင်သည့်မင်းကြီးထောင်မှုမလားအရေးကြောင်ရှိရင်၃ရံဝတ်ထားသည့်ငွေထဲမှငွေ၂ချပ်နှင့်ဈေးရုံဘက်သွားခွင့်ရဖို့အကြံဖန်လုပ်ပြီးသွားခဲ့သည်ဈေးရုံကတင်ပေါ်တွင်မျက်စိမိတ်ပြီးငြိမ်သက်နေသည့်အေးဆောင်ကများဖေးစိန်လာသည့်ကိုသိနိုင်စွမ်းမရှိတော့ပါထောင်ဆရာဝန်လည်းရောက်မလာသည်အေးဆောင်ဤလက်ကိုဖောဖောလေးဆုပ်ကင်လိုက်သည်သူ့တကူလုံးကျင့်တတ်သွားသည်ရေခဲတုံးကိုကင်လဲရပြီးတကယ်တို့အေးဆက်နေသည်စီးတွေကျလာသည့်မျက်ရည်များမှာထောင်မူကြီးနှင့်ထောင်ဆရာဝန်များရောက်လာသဖြင့်ဈေးရုံဝန်ထဲမှပြန်လစ်ထွက်ခဲ့ရသည်စိတ်ရင်းကောင်း၍သဘောထားပြေးဝသူအေးဆောင်မှာတရက်တစ်ပြက်ဖြစ်ပေါ်လာသောဒေါသကြောင့်မထင်မှတ်သောရာဇဝတ်မှုကိုကျူးလွန်ခဲ့မိရာယင်းရာဇဝတ်မှုကိုကျူးလွန်မည်ဟုသောကြိုတင်ပြင်ဆင်မှုနှင့်ဆန္ဒစောမပါစေကမူခြေလွန်လက်လွန်ဖြစ်သွားခဲ့သည်ဖေးစိန်ကတရက်စင်းထိရောက်ဖွယ်မရှိဟုထင်ပြီးအေးဆောင်ဘက်ကဝင်ရောက်ကူညီရင်းမှအလိုတူအလိုပါဖြင့်အပြစ်ပေးခံခဲ့ရသည်ထိုမှတုံ့ပြန်လာသည့်လောကဤအပြစ်ဒဏ်ကိုခံရသည်မှာနှစ်ယောက်စလုံးအတွက်ဒုက္ခပင်လေကိုလက်ပြစ်ကူးရသည်တို့နှင့်ရှိခဲ့သည်စိန်ထိုးအောင်ဤဘဝဆက်သိမ်းမလှပသလိုအေးဆောင်ဤဘဝဆက်သိမ်းသည်လည်းမကောင်းခဲ့ပါမိတို့ပင်ရှိစေအေးဆောင်မှာဘဝဆက်သိမ်းမကောင်းတော့လေဒုက္ခပုံမှလွတ်မြောက်သွားခဲ့လေပြီအဖော်နှင့်လက်တွဲ၍ဒုက္ခပင်လေကိုလက်ပြစ်ကူးခဲ့သူဖေးစိန်မှာအဖော်မပါဘဲဒုက္ခပင်လေကိုဆက်လက်လက်ပြစ်ကူးခဲ့သည်မှာအတမန်ကျုံးမြေတွင်တောင်တင်ခဲ့ရပြန်သည်တကျုံးကြအကျဉ်းသားများကိုကျုံးပို့မည်တကျုံးမကြသောနှစ်ကြီးသမားများလည်းမိမိတို့သဘောလျောက်လိုက်ပါနိုင်သည်ဟုသောသတင်းစကားမှာအင်းစိန်ထောင်ရှိအကျဉ်းသားအုပ်စုများတွင်ခရက်ရိုက်နေသည်အတမန်ကျုံးဟုပြောသောတကျုံးဘယ်မှရှိသည်ကိုအကျဉ်းသားများကမသိကြအုတ်ချွေရီပိုင်းမှပြောသည်များတကျုံးအကြောင်းမှာအကောင်ကြီးမဆားရဝခမန်းရှိမိသည်သို့သောတကျုံးရောက်ပြီးနောက်ဇာတိမြေကိုပြန်လည်ခြေချခွင့်ရှိပါတော့မလားမိဘဆွေမျိုးသားမယားများနှင့်အပီးအပိုင်ခွဲခွာရခြင်းဖြစ်လိမ့်မလား။တကြုံဆိုသည့်နေရာမှာပဲအယိုးထုတ်ပြီးခေါင်းချရလိမ့်မလားဆိုသည့်တောကအတွေးများမှလည်းအကျဉ်းသားတို့ရင်ထဲတွင်ပေါင်ပင်ခတ်နေသည်။အုတ်ချိုရီပိုင်းမှမဆားရဝခမန်းအခွင့်ရေးသုံးဆွဲလုံးများကိုတလုံးပြီးတလုံးပြစ်သွင်းနေသည်။စာနှစ်ပေနှင့်အတိအကျမဟုတ်သောပါဇက်စကားများမှအကျဉ်းသားများကိုရိုးတိုးရွာတာဖြစ်စေခဲ့၏။ကြုံချသူများတကြုံတွင်ဆယ်နှစ်ပဲနေရမည်။မိမိတဘောနှင်လိုက်သူနှစ်ကြီးသမားများကိုပြစ်ဒဏ်ချနှစ်များထဝက်လျှော့မည်ကျောမှာရိုးရိုးသားသားလုတ်ကင်ပြီးပြန်လာသူများကိုမြမပြည်ပြန်ရောက်သည့်အခါအလုတ်အကင်နေရာချထားပေးမည်တကြုံရောက်ပြီးတနှစ်ပြည့်လျင်သားမယားများကိုခေါ်ခွင်းရှိသည်အစိုးရစည်းရိမ်နှင့်ပို့ပေးမည်တကြုံမှာနေအိမ်များဆောက်လုပ်ပေးမည်အသုံးစရိတ်များထုတ်ပေးမည်စသည့်ပြောလာသည့်အခွင့်အရေးများမှာမစားရဝခမန်းရှိသည်အင်းစိန်ထောင်မှအစားအသောက်အနေထိုင်အလွန်ဆင်းရဲပြီးအလုတ်ချမ်းတံကလည်းပြီလောနေသည်တကြုံသည်သူတို့အတွက်ထွက်ပေါက်ဖြစ်လိမ့်မလားဟုအတွေးသက်ရောက်စေခဲ့သည်စည်ရင်ကောက်နေချေပြီးမသွားမဖြစ်သွားရမည်ကြုံကြအကျဉ်းသားဥယေမှာ32ယောက်ရှိသည်
စည်ရင်ပေးထားသည့်နှစ်ကြီးသမားများဥယျာဉ်မှာ80ကျော်ရှိသည်ရှုံးချီနှက်ချီသမားများလည်းပါသလိုစည်ရင်အတိအကျမရသည်ကျွန်းတို့ပထမဆုံးပို့ရန်သတ်မှတ်ထားသည့်ဥယျာဉ်မှာ200နောက်ပိုင်းတွင်မိမိသဘောလျောက်မဟုတ်ဘဲလိုက်ပါရမည့်လူစည်ရင်ထွက်လာတော့သည်အယိုးများတလေခြေခါတလေလုတ်ခွင့်မရှိတော့ပါစည်ရင်ပါအတိုင်းလိုက်ကြရတော့မည်သာအက်ဒမန်ကျွန်းစုတွင်နေထိုင်ကြသည့်နီဂရီတိုမျိုးနွယ်များမှာသူတို့မျိုးပေါ်သို့ခြေချလာသူများကိုတဲတဲမဲမဲတိုက်ကြရာတွင်ကျူးကျော်လာသူများနှင့်အကျဉ်းသားများကိုမခွဲကြဘဲသူတို့များထံများကိုတရက်ဆက်ပြစ်လွတ်နေကြသည်နီဂရီတိုများ၏တိုက်ပွဲစိတ်ဓာတ်ဘလောက်ပြင်းထန်သည်ကို1984ခုနှစ်တွင်ရေးသားသည့်အက်ဒမန်ကျွန်းစု၏နောက်ဆုံးလူမျိုးနွယ်များအကြောင်းကိုတစိမ့်တတိသားဖော်ပြခြင်းဖြင့်1955ခုနှစ်ကာလစီကတိုက်ပွဲအနေအထားကိုခန့်မှန်းနိုင်ရသည်စင်တင်နေကျုံးကလေးသည်စတူရန်သုံးပိုင်ကျဲသည်ကျွန်းစုပေါင်း200ကျော်ရှိသည့်အက်ဒမန်ကျွန်းစုကပ်ပလီကျွန်းစုထဲမှကျောင်းငယ်ကလေးတစ်ခုဖြစ်သည်ဘင်္ဂလားပင်လယ်အော်တွင်တည်ရှိပြီးအိန္ဒိယနိုင်ငံနှင့်မြန်မာနိုင်ငံနယ်နိမိတ်ကြားတွင်တည်ရှိသည်ကျွန်ုပ်တို့သင်္ဘောငယ်ကလေးမြောက်ဆင်ဝင်နယ်ကျွန်း၏ကမ်းခြေသို့ချဉ်ကပ်မိသောအခါတောအုပ်မဲကြီးနှင့်ကျင်းမြောင်းသောတဲတောင်ဆက်ကိုတတိကြီးစွာထား၍ကြီးလိုက်မိကြသည်နက်နက်စောစောနေရောင်ကြီးနုနုကလေးအောက်တွင်နီဂရီတိုတစ်ယောက်တောအုပ်မဲမဲထဲမှလေးကိုင်၍ထွက်လာသည်ပထမဆုံးထွက်လာသည့်နီဂရီတို၏နောက်တွင်အခြားနီဂရီတို့များသည်လည်းခုံပေါက်မြူတူပြီးလိုက်ပါလာကြသည်မဲမောင်နေသောသူတို့၏အသားရောင်မှာနေရောင်နုနုပပြန်းထားသည့်ကြောင့်နှက်ပြောင်နေသည်ခန္ဓာကိုယ်မှာထူးထူးခြားခြားပျော်စမတ်ပြူလောက်အောင်တောင့်တင်းခိုင်မာသည်လုံးထင်းနေသောလက်မောင်းကြက်သားများပေါ်တွင်တစ်ခေါက်မြင်များစီးပတ်ထားသည်ခါပေါ်တွင်တစ်ခေါက်မြင်အပြားကြီးကိုစီးပတ်ထားပြီးသူတို့အရက်လောက်ရှိသောမြားဒဏ်များကိုထိုးချိတ်ထားသည်သူဟာမင်းတို့ရဲ့မိတ်ဆွေပါမင်းတို့ကိုရမပြူပါဘူးမင်းတို့စီကိုအေးအေးချမ်းချမ်းလာတာပါဟုကျွန်ုပ်တွင်ပါသောအတန်ချဲ့ဆက်ဖြင့်အော်ပြောလိုက်သည်နီဂရိုတယောက်ရှေ့ကိုတလန်တိုးထွက်လာပြီးကြီးမားသောလေးကိုတင်၍မြားတစ်စိမ်ပြက်လွှတ်လိုက်သည်တင်ပေါ်တံပေါင်ကိုထိမှန်သည့်တောင်ကနေအတန်ထွက်လာသည်နောက်ထပ်တထောင်ထောင်အတန်များဇာတိုက်ထွက်လာသည်ကျွန်ုပ်တို့မှာတင်ပေါ်ကိုနောက်ဆုတ်ပြီးကံယူတဲ့တစ်ချောင်းသူတို့နှင့်ဝေးရသူမောင်းထွက်ခဲ့ရသည်ညအမောင်ရိတ်တန်းချိန်မှလက်ဆောင်ပစ္စည်းများကိုလှေပေါ်တင်၍ကမ်းတွင်ချထားပေးခဲ့သည်တညလုံးသူတို့လှုပ်ရှားမှုကိုစောင့်ကြည့်ခဲ့သည်နီဂရီတိုများထွက်မလာကြတော့ပါမနက်မိုးလင်းနေရောင်ကြီးနုနုဝင်းဖြာချိန်တွင်သူတို့ထွက်လာကြသည်ကျွန်ုပ်တို့သည်အားကောင်းသောမှန်ပြောင်းများဖြင့်တရွတ်တက်ခတ်များကြားကိုနေရာမလက်အောင်ကြည့်တော်လဲသူတို့ပုံအောင်နေသည်ကိုမမြင်ရစိမ့်ညိုသောအရွက်များနှင့်သူတို့၏အသားရည်မှာရောထွေးနေမည်ထင်သည်နေရောင်ကြီးအောက်ကိုထွက်လာတော့မှပဲသူတို့ကိုမြင်ရသည်ညကချထားခဲ့သောလက်ဆောင်ပစ္စည်းများကိုအားလုံးကောက်ယူကြတော့လေအနီရောင်ပိဿများကိုမူမယူနီဂရီတိုတယောက်ကတော်ရဲပြန်ပြေးဝင်ပြီးအုံသီးခိုင်တစ်ခိုင်ယူလာသည်ကန်းဆက်နှင့်အနီးဆုံးနေရာထိရောက်အောင်ယူလာပြီးကျွန်ုပ်တို့စီတို့ဝှေ့ရမ်းမြောက်ပြနေသည်ကျွန်ုပ်တို့အပေါ်သဘောထားပြောင်းသည့်အမူအရာဖြစ်လာသည်ဟုထင်ပြီးတင်ပေါ်ကိုကန်းဆက်တို့ကပ်ရန်ဆက်နှိုး၍ကန်းတို့တရွေ့ရွေ့ကပ်ခဲ့သည်တင်ပေါ်တရွေ့ရွေ့ကပ်လာသည်ကိုမြင်သောအခါအုံသီးခိုင်ပြသည့်နီဂရီတိုကအုံးသီးခိုင်ကိုချပြီးလေးကိုပြန်ကောက်တင်လိုက်သည်တစ်ချိန်တည်းမှာပင်မြားဒဏ်ကိုပြစ်လွှတ်လိုက်သည်ကျွန်ုပ်တို့ယုံစားမိခြင်းဤအမှားပင်ရုပ်ရှင်ရိုက်သည့်ကင်မရာကင်ထားသူဤပောင်းတွင်မြားဒဏ်ဆိုင်ဝင်သွားသည်မြားဒဏ်ကိုဆွဲထုတ်လိုက်သောအခါအဖျား၌တန်ကဲသို့မာကျောသောခြုံရှိသည်၆ပေခန့်ရှိသောကြိမ်ချောင်းမြားဒဏ်ကိုတွေ့ရသည်လူကိုထိအောင်ပြစ်နိုင်သောနီဂရီတိုကဟက်ဟက်ပက်ပက်ရီမောပြီးတောထဲသို့ဝင်းဝင်ကြွားကြွားလမ်းလျှောက်လျက်ဝင်သွားသည်ကျွန်ုပ်တို့တင်ပေါ်ကိုပြန်၍ခေါ်ခဲ့ရတော့သည်အက်ဒမန်ကျွန်းစုတွင်နေထိုင်သောနီဂရီတိုများ၏အနေအထားမှာ1984ခုနှစ်သို့ရောက်သည့်တိုင်ဤသို့သောအနေအထားတွင်ရှိသေးသည်ဆိုပါက1955ခုနှစ်ဝန်းကျင်အချိန်မှာထိုးထက်ပိုဆိုးပေလိမ့်မည်သာနီဂရီတိုများသည်သူမျိုးနွယ်စုနှင့်သူလွတ်လွတ်လပ်လပ်နေကြသည်သူတို့မှာလောဘမရှိရာသများနှင့်ရောက်ရဲနေထိုင်ကြသူများဖြစ်ရာသူတို့၏စိမ့်လန်းသောတောအုပ်ကြီးများတွင်မိဟီးကျေလောင်လာသည့်တနတ်တံများကြောင့်အရင်ကလိုအေးချမ်းလွတ်လပ်စွာမနေနိုင်ပဲဟိုပြေးတီပြေးဟိုပုံးတီပုံးနေခဲ့ကြရသည်တစ်တော်ကြီးများကိုတရချမ်းခုံလဲကြသောကြောင့်သူတို့နေရာကိုဖျက်ဆီးသည်ဟုမြင်လာသည်ဘယ်သူတွေကဖျက်ဆီးသည်ကိုသူတို့ကမသိတပင့်ကြီးများကိုလက်တွေခုံလဲနေသည့်တကြွရောက်အကျဉ်းသားများမှတစားကန်ဖြစ်လာသည်တကြွရောက်အကျဉ်းသားများကိုတဲတဲမဲမဲတိုက်ခိုက်ကြသည်မြားပြန်တွေတလူလူထွက်လာသည်ကိုသိပါလျက်နှင့်တတော်ကြီးများအတွင်သို့သွာလာလောက်ကန်ကြရသည်အင်းစိန်ထောင်မှအကျဉ်းသား200ကို SS မဟာရာဇာတမောကြီးနှင့်ပုပ္ပလဲရသို့ခေါ်ဆောင်လာခဲ့သည် SS မဟာရာဇာတမောကြီးမှာကြီးတော်လဲ
သူတို့ခင်ဗျာတက်တောင်းတက်တာမလိုက်ခဲ့ရချေသူတို့အားလုံးကိုတင်မောဝမ်းကောင်းထဲမှာပြုတ်သိမ့်ထည့်ထားသည်တနေ့နှစ်နှစ်ကြွေးသည့်ထမင်းမှာလဲထောင်ထဲကပုံစံထပ်ပင်နေသေးသည်ထမင်းမဝသည်ထက်ရေကိုအကန့်အသတ်နှင့်တောက်ရသည်ကပိုဆိုးသည်ဝမ်းကောင်းထဲမှာတခြားကုန်ပစ္စည်းတွေပါထည့်လာသဖြင့်သူတို့နေရထိုင်ရသည်မှာကျဉ်ကျပ်လာ၏ခြေမဆန့်သာလက်မဆန့်သာအိပ်ရသည်မှာလဲတယောက်ပေါ်တယောက်တက်၍တိုးတိုးခွေခွေအိပ်ရသည်တင်ပေါ်ပေါ်တွင်တိုးတိုးခွေခွေမအိပ်သာမဆန့်သာပဲလိုက်လာခဲ့ရသောကြောင့်အားလုံးလိုလိုပင်ညောင်းညာနှုံးခွေနေကြသည်စိတ်ကမ်းမှစီလူလာထောင်သို့လျှောက်သွားရာတွင်ပုံမှန်ခြေလှမ်းအနေအထားဖြင့်ရိုင်တိရိုင်တို့လျှောက်ရသည်စီလူလာထောင်ထဲသို့အဝင်တွင်မူအညောင်းညာများချက်ချင်းပြေလျော့သွားသည်နောက်တွင်ပြောစမှတ်စကားတွင်ခဲ့သည်စီလူလာထောင်ကဒုတ်တွေကအနှိမ့်သက်ထက်ထောင်ကောင်းပါလေဟု၍အင်းစိန်ထောင်အဝင်ပုံစံပြကိုရေးကြီးခွင်ကျဲစကားဖွဲ့ခဲ့သူများမှာစီလူလာထောင်အဝင်ပုံစံနှင့်တွေ့သောအခါအင်းစိန်ထောင်အဝင်ပုံစံပြသည်မှာအပရိကဖြစ်သွားသည်မြမပြီကပထမဆုံးရောက်လာသည့်အတော့မို့လားမသိမမတ်သားသားထီထီမီမီရေရေလဲလဲခံလိုက်ရသည်စီလူလာဤဒဏ်ရာတန်းချက်များအကင်းမသေးသေးခင်မှာပင်အပြင်အိတ်ဆောင်များကိုပြောင်းရွှေ့ခဲ့ရသည်တရက်နာပြီးအလုတ်ခွင်ဝင်ရသည်အင်းစိန်ထောင်ကျိတ်ဆုံကြီးများအကြောင်းမှာစာဖွဲ့เสียမဟုတ်တော့ပြီဟုနားလည်သွားကြသည်ပစိန်တန်နှင့်အတူတက်ခေါက်တန်များကျိန်းဝါတန်များထွက်လာသည်နာကြီးခံပြင်းမှုများပွင့်အံ့ထွက်လာသည်တို့တော့မကြပါတက်ခေါက်တန်နှင့်ကျိန်းဝါတန်များပြန်လည်တိတ်ဆိတ်သွားသည်ဖဲဝိုင်းများအရက်ဝိုင်းများဘိန်းဝိုင်းများဖြင့်ပြုဆွဲထားသည့်တကြောမှာသူတို့အတွက်ပျော်စရာလိုဖြစ်လာသည်တကြောတို့မရောက်ခင်ဆွဲလုံးဖြစ်သည့်ပြည့်တံတဝက်လျှော့ပေးမည်ဆိုသောအတန်မှာလည်းငြိမ်သက်မသွားသည်တကြောမှာကောင်းကောင်းနေပြီးအလုကောင်းကောင်းလုပ်သူများကိုအထူးလျှော့ရက်ပေးဖို့ဂျိုမင်းကြီးကတောင်းခံတင်ပြပေးလိမ့်မည်ဟုသောသတင်းစကားအစ်စ်များလည်းထွက်လာသည်ကျိတ်မိတ်ပြီးခံပြီးဆိုသောသဘောထားကိုလက်ခံလာကြသည်တပ်ဖီတတ်တာကာမတကာသူတို့တကြောတို့မရောက်ခင်တကြွန်ကနေထွက်ပြေးသူအိန္ဒိယအချင်းသာတော်တော်များများရှိခဲ့ဘူးသည်ထို့သောလွမြောက်သွားသူရာဂိုင်းနှုံးမှအတော်နေသည်လွမြောက်သွားသူရှိသည်ဟုဆိုရသည်မှာလဲစီလူလာထောင်ကိုပြန်မရောက်သောကြောင့်သာယင်းတို့ဆိုရခြင်းဖြစ်သည်ကပလီလူပူလေးများလက်ချက်မိသွားသူဘလောက်ရှိသည်ကိုမူမိသူများမပြောနိုင်ရေတတော်တို့၏အစာဖြစ်သွားသူများလည်းပါသည်မိတို့ပင်ရှိစေထွက်ပြေးသွားသူများ၏အဖြစ်အပျက်များနှင့်ပတ်သက်၍တဆင်စကားတဆင်နာပောက်ခဲ့သည့်ကြားရသည့်သတင်းများမှာစိတ်ကြွစရာအားတက်စရာမပါ။တို့စီကမူပြေးလန်းကိုကြောခိုင်းသူရှိသလိုပြေးလန်းကိုဆက်လက်ရှာဖွေရန်ကြိုးပမ်းနေသူများလည်းရှိပါသည်။ပြေးလန်းရှာဖွေသူများထဲတွင်တဲတဲမဲမဲဇွဲနှဘဲအကြီးဆုံးမှာဖိုးတင်ဖြစ်သည်။တာယာဝတီခရိုင်မိုးညိုမြို့နယ်ကတိုက်တကြီးသား။ဖိုးတင်အဖေတိုက်တကြီးဥထွားလူမှာနမီကောင်းကုန်သတင်းနှင့်ကြော်သောသူဖြစ်သည်။တတိရှိသည့်တရားမျှတသည့်လက်အောက်ခံရွာများကိုအုပ်ချုပ်ရာတွင်ပတ်မလိုက်ကျောသားရင်သားမခွဲကြဘဲအုပ်ချုပ်သည်နေအဟုတ်အထင်းကောင်းသည်လက်ရည်တပြင်းသည်ဆက်ဆန့်သည်ဥထွားလူအုပ်ချုပ်သည့်အပိုင်းတွင်အမှုအသေးအဖွဲ့များမှလွဲ၍အမှုကြီးဖြစ်ခဲ့သည်တပြားမှုဆိုသည်မှာလည်းမကြဘူးသလောက်ပင်ဥထွားလူမှာအင်္ဂါထိုင်ပြီးအုပ်ချုပ်သည့်သူမျိုးမဟုတ်နှလုံးဖြူတလက်မြင်းတကောင်နှင့်ရွာစဉ်ရှောက်လှဲ့နေသူဖြစ်သည်ညစ်ဖက်ခရီးသွားလျင်သာတပည့်နှစ်ဦးကိုခေါ်သွားသည်နေဘက်တွင်မူအဖို့မပါတကူဒီနေလိရှိသည်သူကင်တီတနတ်မှာခရိုင်ဒါဘာပွဲတွင်အထူးစုကြီးမြင့်ထားသည့်တနတ်တပြားတိုက်သည်ဟုကြားသည်နှင့်ပလိတ်ဌာနကိုလှုပ်လှုပ်အကြောင်းကြားခိုင်းပြီးသူကတပြားနောက်ကိုခြေရာကောက်၍တန်းလိုက်တတ်သူခြေရာခံပြီးဖို့တော့မလွယ်သူကပြေးသူတွေရှေ့ရောက်နေနေတတ်သည်သူ့နယ်မှာသူ့လောက်ဖြက်လန်းကျွမ်းသူမရှိရွာစဉ်လှည့်သည့်အခါလမ်းရိုးကဘယ်တော့မှမသွားဖြက်လန်းတဲ့ထွင်ပြီးသွားတတ်သမို့လူတိုင်းမသိတော့ဖြက်လန်းကိုဥထွားလူကသိသည်လူဆိုးတစ်ခုများသာမကအရသမားများမှလည်းသူ့အတန်ကြားလျင်အမှုပြေသွားလေရှိသည်ဟုပြောစမှတ်တွင်သည့်အထိတကြီးဥထွားလူ၏နာမည်မှကြော်ကြားတတ်ကြော်ကြားသည်လူဆိုးများကဖိဖိန်တုံအောင်ကြောက်သလိုလူကောင်းများကလည်းပြပြဝူယူသေးကြသည်မြို့အုံမင်းနေပိုင်မင်းများကပင်အပေါ်စည်းနှင့်မဆက်ဆံဝန်သောတကြီးမျိုးခေါင်းပေါ်ကရောင်သီးလေးသေးသလောက်ဥထွားလူ၏နှာခမ်းမွေးကြီးမှမတရားရှင်သန်သည်ထူထဲသည့်နှာခမ်းမွေးများအပေါ်ထူထဲသည့်နှာခမ်းမွေးများမှအပေါ်နှကန်းကိုပင်ကြော်လွန်နေသည်အသားညို့တော်လဲဥပရိယုတ်ကခံညာတော်အတွင်ရှိသည်အရက်ရှိပေမဲ့တောင်းတောင်းထဲထဲမှကြည်ကောင်းသည်လဝါရိုက်အလွန်ပြင်းသည်သူ့လဝါတစ်ချက်မိလျင်မတက်သာကျက်သမားများနှင့်အရက်သမားများကိုဆုံးမရာတွင်လဝါကိုအသုံးပြုလေးရှိသည်ဥထွားလူနေရာကိုဘယ်သူကမှမျက်ဆောင်မထိုးဖို့
อีดูทว่าลูลูมอมอจ้าจ้าหนีแกดูได้แต่จีอุทว่าลูอีเจ้าเจ้าหมู่คงแต่เดินมางามันนายมาตาเนี่ยลูลามยาวตีอยู่เรื่อยโยมเองตัวยาโรตีแต่ด้วยกว่าเดินไปแล้วมีอสูตีเนี่ยไม่เหม่งตัวยาตีนาตมีชาวยาวทองกาตีเนี่ยชาวจ้าลินเนี่ยบาลาตีผู้เต็นเนี่ยผู้เข็นแต่มีเบาเดียวทองประมาณสักห้าสิบตีนาตมีมีอะไรมาอากงไปกูทองกาตีแท้สู้ไปกูทองกาตัวนาตมีมีอบาลาตีอะค่ะ ทูอุปมาโกเต็นซาเปียวสุเลชิจาดีพวกเห็นดูนี่โกมาโมได้ยาวมาหกในเอาสลองทองแก่ดีตุโรนี่โกในเอาจางเปียวดีอะค่ะจะมีเบาเดียวทองสกับประมาณเฮมาลงเล่าปะจะมีเบาในเอาทองหูโซยามีตัวชีดีปะมวยเจนได้เรียนตาในเอาปลาตะโมแต่จีอุทวารูกาตาตะเคดีตุอีมิวจันเวอมวยโกตาเอาจารีมีอากาเท่งเต็มมีมหูปะล้อไม่มาแต่จีเย่รูมีมาในงานจะว่ามาไม่ชีเก ตาเอาจารีมาชีดูแต่จีมีมาโก้เลยปีเลยยูจะเปียวกันยออุทวารูมาแต่ยาวมาหกในยาวชีนี้ดีตุนี่ยาโก้โพเต็นดอลลาเก้าโพเข็นดอลลาเก้าสักแค่ยามีตุกาตาจีเพียดูโพเข็นโก้ปุยอาทาดีตุรุนี่ยากาหนึ่งจีหนึ่งเงโพเข็นเส้นหนึ่งเงโพเต็นเส้นเนต้าอยู่กะลิมีอีพิซาซี่ไอโก้กังกังอาเกะคาลูยาดออยู่เรื่อยตุรุอีเอพิวมุมยาโก้ อุทวารูกาแม่แม่ตาตาตาดีทาบีจิเกยาเรนโพเต็งโกปูยีตบอดด้วยดีอุทวารูอีเซย์ละขนามโยโพเต็งมาปูยีเทนดีโพเข็งการอคาเปปีใช้ปีโซเลนทนทนรู้ตะลาวแม่กวยเรนเทียนเราจะดีใช้เชาปูขยาต่อเลยอแม่ตามาชีมาเล่ายาบูโซดีโกแล้วกูเล่ายามาโซดอกะลิมโยป้าป้านั่นแหละชี้ยาเรนโพเต็งกาโพเข็งแทตาดีถ้าเล่าเย็นอพี่ชีดีหูตีดอกิสามโยแล้วดอมีโซเลน เดียวเทมาโลโพเต็งโกมาปาปาเอาสวยดีปีมาเราจะดีเจตนากูซาดูกาดูเจตนาปอยเขาบูชาขยะตุมาโพเต็งซินเจเซลันเฮตัดดีเจตนากวนเดมาช่างเด้งจัดดีโพเต็งกาทงไปไปในตะลุชิเปแม่ตัดดีกลางดีเราแยกขยะเสกชีดีนี่ตัวเป็นชีเซตาเอาจ่าเลยสุระเงงเงกระเดกะกูกูเกเกเป็นมาไหนมาจีเย็นจังกาจ่าดีหูดอเซลาสุสกายา อุทวารูกาตานยากูมีนาตามาปีเจ้าว่าใครกะจ้าอู้เจ้าเสียรอกูเช่าทาเกดีเชียนพี่อะจะพี่ดอกกะลิ้วหรือโมโซบีมาชีบาสินเนอพี่จูโลนาเจนดูดูแต่จ้ากะลิ้วกูจะใช่ยัยโพเต็งดูกูน่าใช่ยัยบาพี่อะพี่ซีเลบาตายกาตาจีดามโฮยันนาตามาปีแย่จูเต็งเช่าทาเกดีแต่มีเลียวอีดาวมาอามีตานยาวอีดาวมาอพาหูตั้มไปจีเปโกเทนเต็งเกดี ไอ้เจ้าไม่ยอมมีกระเดกะมีนาทาพี่อยู่เนี่ยยิ่งยาดีกะลิมยาตะขาตะลีสูดีตัวมาขึ้นมาพิวเกะแล้วว่าเพียงดีหูตะเดินจีดอพากันอีละว่าแดงโกและด้วยขันสายาปีนาเฮหูอัตแตนไปอยู่เนี่ยปัดเอาปีชิเกดีตาเวดีมีนวาตะริสามยาดวงจีอินซูและขนามยาตั้มฮะเชชีตะโลมีนตาเทนตาเลยชีดีลูมาปาตีปิซาซี่ไอโซมาโมมีนตามาเทนตาเปลูมาปาตีปิซาซี่ไอโกตะยาดีตั้มฮะลูมายา ยังไงกะพิซซ่าซี่ไอโซดีโกจีบีที่เกาหลีจีหลายมาเลยบูฮูมีบ้าเรื่อยเว่ยเราไปบีลายามีตาโซอเมียยี่วีมาตีจ่าตีหูตั้มแม่อเกพยาตีกะเลมาจีหลายยาดอกค่ะไอออนสัมแม่เปียยาลาอ๋อลูชงลูมงลูกังลูดอกเปียตัวตีงั้นไงกะพิซซ่าซี่ไอกังดีโกจีบีที่กะเลมิวมวยยาเรมีบากาดอกมวยยาจูนน่ะมาบ้าชงชงเปาเปาชงชงมอมมอมพี่แม่กะเลหูอโมเดนขยันตีกะเลมาจีหลายดีอะค่ะ โอชายาลาอองโซตวนตาตุมยาเลชิบาดีเมียนวาตรีแสนดูอีพิซาเซียลักขนามาอพยองเลมาชิเกตอเลรูโดอีพิซาเซียมาโมอพยองเลชีดีโพเขนโพเตนดูอีเงเซียโกจีบีดูโดอปออเกพยาบาโมอพีลูลาตีตาหรือหูเปียยามีตาโตต่อมีบาอีกงเดเยนเฮติคาโกทับยาหุยเมียนเซตอตาตามีมีบาอีกงเดเยนเฮติคาโกในเซนโยนวนเซตอตาตามี ทุกเอตุตาทมีนำโยชีดีอันเนะโพเข็งโพเต็นโดมาดูดีอาตาทมีมีโอเพียแค่จ่าดีแต่จีอุทวารูกาตาเนียกูมีจังโตโปปีปีญาตินดีแก่ต่อเลยนี่กูเนียสโลปีญาปารมีมาพีแต่แทนนั่นเนี่ยปองมันเนียดีโพเข็งกาปูโซดีโพเข็งชาวแดนโพเต็นลีแดนด้วยลูกเอาเนี่ยมันมีอาตาเพียดูดูเลยชาลาดีจังแซมันเนเจแต่จีตาดีญาลาจีโซดีอพยมโยจ้าแบบญาลาดอเจ้าอุทวารูกาเลยชาลาดี ชาวแดนสูเย่แต่จีเล่านายบีตูดาวชาวแดนสามมาแต่เพเน่โพเข็งชาวแดนสูตอบีบอ
Chẳng thấu bị anh đoán trả bế mì, cô lệ rùi ủ dì lâu hù, ủ trò lù gà sinh ra lại đi. Phố tình gà ở cô mà chi yên tù lê cháu mà nì chèm bà phía là đi. Phố khiến trả phố tình gà bố nhà nì tìm hồ mà thu đo bí hù, phố tình gù bà chẳng thấu bị anh mà nì dì ghê đi. Phố khiến ở tên là xe, phố tình xe trên nè truyền, ủ trò lù lì bà nà phía bì, ở trò lì mà chèm mà mà phía ghê đi. Chó gà huy đà nà khán giá nì yà vô mà, nì là nhờ là hù bèo yà miên nì thả tù yào ghê đi. Phố khiến đồ mình là xì xin gồ về nào nè tù truy lại yà đi. Ủ trò lù mà chạy nè mẹ, tù yó gà ở bò tù ta xây yào nì tì gà đà chào. Phố khiến đồ ở tài yà là bì gà đà chào chào, ở chè mẹ yó bò là đi. Phố khiến đồ nhì gồ mà, sáng đế gà lưu lại tòa mẹ lù không bao mưu trù trò tòa đi. Yà kì lì tâm nhà mẹ, chà kì lì tà bài bài nè, anh gà tì mẹ xì. Đại tà chí ta xin hoa nè, nào đò bà rì tì yông yông phía là đi. Tà tà mì mẹ y sô chô gàng chô gồ, bà hôn chuyện gà xin mì bà gà nào mà sô tà lô. Phố tên đồ ở chào, ủ trò lù y nà tù bao tì chèn đuyền, nhì gồ nèo y sô tòa mù mà lòng lòng kè kè phía nè chè bì. Yà kì lì tâm nhà mẹ, chà wài tà chèn chèn nè lòng truyền nè đi. Yên gà ủ trò lù ở bài đuyền, mà lâu yế tì phê wài đuyền gồ, phố tên đồ nhì gồ gà thang khan bì lòng nè đi. Nè gàm phao bì sô rò lè, bà hôn chuyện gà ở lòi tù gù vên là lù yà đi. Nè xông lù xông phê wài chì mà chèn chèn tè tè. Tố đại ảo, ấy yà rè lè nè đi ủ trò lù mà, tì đà tà khu mà tì đà xè gù phía nè đi. Phố tiền đồ gù tù anh à khó bì sông mà đi. Tố tỏ ấy yà rè gà sông mà yà đi mà ấy yà mà thèn. Chòa ủ xì yà rò yì ạ gù nhì mà lè mà tì yào. Bên gù gà ế xì xì nè bì, lò kì yì kì xà rùyền xì mùyền xà tì xì yà rò mà, sông mà chùy ấy yà mà thèn đồ gù, nhìn nà lòi đà đi. Ủ trò lù gà, chà hình gào mẹ gù nhì phiền, phố tiền đồ nhì gù gù thay đông đê thay dì ghê đi. Đà lê mà yà, tà tà lông thay đông đê thay thả vô mà lòi gù. Chỗ mà tù rô nhì gù yì tà thế mà, nè gù cho yì miêu bài miền nà tù bao khe bì, ủ trò lù gà ông sang là đi. Tà phan gông yà tà bia mù mà, tù rô nhì gù nèo bà đi hù tò tà thế mẹ bia gà là tà lô. Phố tiền đồ nhì gù mà lê, chòa gù mà gà, anh xì tù ủ mà đi đò chế. Ủ trò lù mà, ấy yà gà thà nành đò lê. Miễn sĩ này là ở mà lâu xa này đi. Nhân là nghề cái lý niệm yêu đẹp khai à đi. Bên này là tài chí mê hẹ. Tài chí mê hẹ ta rồi thật hình gặp mùi là gì là. Lưu dô rồi phên phên đồng áo cho nhà rồi tài chí mê. À khu ta lưu dô rồi trả rồi tài chí mê gặp nhanh chóng đi à rồi số. Tài phán gông ấm mù mà bỏ đi là tài chí ta rồi chóng là. Tài phát rồi chẳng biết mẹ tài chí mê hẹ. Thà mà tài chí mê ta rồi gồm mà phán phô này đó. Nếu bài mùa đang muốn xì gồm ở phía sống xuyên khai rồi mà về. Tại chí mẹ ta rủy bè yáo nì rè xù ra ạ khu trì thật hèm yà tì vù là. Sa tà phiền, ủ trò lù gàng xên khẳng kè yà tì. Tà tà lông ạ bèo mà khẳng kè bù tì mẹ bèo là tì gò, nâu là mà thô nàn bè bà xa bè bèng kè yà tì. Tà tà mì mà gàng đò mì bà gàng. Phố tiền phố khiển đô mà nè chò bì luân trò tòa kè tì. Tà yà vì nè rè mà, tù rô nì gò nè yào nàm mì gà hì thà là tì. Chú yô mù gà nì lù tà mù mẹ tì chú lông kè chà tì. Tù rô tà tà mà mẹ xì chà. Lúc xe tầm rù tòa lãn trang tì mà phiang biu sổ tì ở trái, biến xe mì chen là tì. Lái tù rùi gà tè tè mè mè. Ngắt tà lè bia tà lè, biến xe mì chen là tòa khá, ngô nhu nè tù bia nguyên là trà tì. Tù rô nhì gồn hèo trào tà chí yà rù gà nâu trà lại là tì. Ú trà lù mà tù rô tà rèn gò trà tì nè, tù gồn tì yì gò bian xe vù sông phía lại tì. Tà sàn yà gò tà rèn bò bì, dè phòe nè tù tò nè trà tì. Rùi trà bì, phong sô yà mì đò rè mà. Chế mẹ gà yà rè gò vang thà tì. Chù vè chè mà mẹ nè vui lì vui lè. Nè lông phiu tân nè gò gàng thà tì ủ trò lù gà. Tù rô yào nì tì yà chào ạ tàn bè bì. Yà rè xì yà gông gà lì bò tù trà tòa tì. Phô gà nè tàn nè tù. Dè bò mà không xin bè tù mà. Vui vui mà bì lại yà. Thánh gà nè tân nè tàn nè tù lè trà tòa tì. Phô khen tì yào mai xà tình tòa tì. Ủ trò lù mà lè thè rùyền gàng thà tì tân nè gò trà lại tì. Nhà yì mẹ mà ạ tò mẹ tà. Phố tiền đồ ở phan khai hạ bì, phố tiền mà tất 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 chung ở biệt đàn bì khai hạ đi. Ê quả phì xanh ạ, ngã phì lệ ế đi gà lê gà bè yên hẳn bảo nguyên tòa để lù cho ra bè. Đã khá mà rồi mà truy đỏ vũ quả. Xây lù lạy à xì tì tân nè, phố tiền gà tu bà hoa giả lãng gù y tù bèn bèo gà bù tì. Tà mà á phiên chì liền, chì quên xì à giả lãng hù thên yà tò lè. Bè tù mà bìu mì mì mù chàng phì yà tò giả lãng phì miên đà bà mù, chì quên xì à hù mà sô tà. Tên nè truyền, mẹ mà nàng nhà mà náu trái ở trên ta tông tâu thay yào là tí. Cô lùm yếu ở trên ta mẹ thay duy yào là tí mà, quán ta dì ám hậu tỏ lê. Phí sinh đô bà thamà xông ở tâu ở trên ta mẹ trái đô, át đá dì á phía á tí.
ye cha mye cha niya myo ma ko lu myo asu we mya la le le alo lo a da ya le le bi sin kho ait saung mya twin si si ga ga shi la da lo lu mya la ti ne mya a ya wai mya le si si we we shi la di pe saung we we pe wai ne lo ti saung ma shi kwin cha kwin ni do ko a kaup pe bi lo ti pe wai mya ma le la san ya twin tin ga tan da chwin chwin ke chung ga le kwa pe da be kwa lai san ma sai ne be tong dan la la pa pa le pya da kaung kala shao ma daw ne no kwa sa di a tan mya si si nyan lya shi di da la sa yai kha bo be di ko ta nyat ni de a pyaung shin pye tu mya ga le shi ja di naw pai ba ne twa sa ja ma le hu ma me ne ma chaung ma yo do de tu nat nat do lyin ngwe bin shi di ye nat nat ngauk lyin ngwe twin shi di ni kre do ko kap li bu le mya an de ye ko ma chaung ma yo naw ma twon be do nat nat the sai win nai lyin pya hou ji mya ne ma lo indwe တွေကလည်းပေါ်မှာပေါ်ပါပြီ။ပြားရီပါပါ indwe ပါပါအလာဒင်ဈေးမှာအလာဒင်ဈေးမှာတင်းကားနဲ့လဲလို့ရသည်။ဒေါနတ်ကိုမဝင်ရဲလျင်ရေနက်နက်ငုတ်လျင်ကြောက်ပစုံနဲ့ခယူးလှလှလေးများရသည်။ဈေးကောင်းသည်။သူတို့စီမှာပြားဖို့ရတာလွဲသည်။ဒန်ဂျိုချက်ဟီးခေါ်သည့်အရွက်ကိုဝါပြီးထွက်လာသည့်စီထန်းထန်းအရေနှင့်ပြားအောင်ကိုမှုန့်လိုက်လျင်ပြားများမှမူးနောက်ပြီးလူကိုအန်တရာယ်မပေးနိုင်တော့ချေ။ပြားအုံမှာတိတ်ကြီးနေလျင်တန်ကြိုချက်ဟီးအရွက်များကိုဆေးပြည့်အောင်ဖြော်၍ကိုပေါ်တုံလင်းထားလျင်ပြားမတုံနိုင်ဒေါနတ်လာလေးလေးဖုံးမနိုင်အောင်ပြားအုံပေါ်လေတချို့ကဟင်မချက်ထမင်းနှင့်ပြားရည်နေစားကြသည်ဘိုင်ကြ၍အရက်မတောင်းနိုင်သူများမှာတန်ကြိုချက်ဟီးရွက်ကလေးဝါပြီးငိမ့်နေလို့ရသည်အရသာဆိုတော့လေနီးတဲ့သွယ်ဖြင့်မိုးရစေသည်တတိကောင်းသူများကမူတောဝက်လိုက်ကြသည်ပိုပလဲရတွင်တောဝက်အလွန်ပေါ်သည်တော်ဝက်လိုက်ဖို့မှာတနတ်မလို့ခွေးကောင်းကောင်းနဲ့လှန်ပဲလို့သည်အလိုက်ခွေးကအမေးကြီးသည်အလိုက်ခွေးကောင်းလျင်အရန်ခွေးကအလိုလိုပါသည်အလိုက်ခွေးကိုရှေ့တင်ပြီးမောင်းထုတ်ပေးလိုက်လျင်အရန်ခွေးများကဆူဆူဝါးဝါဟောင်၍နောက်မှလိုက်ကြသည်လက်ဝဲဘက်ချိုးလိုက်လက်ရဘက်ချိုးလိုက်ရှေ့တက်တက်ပြေးလိုက်ပတ်ချလှည့်ပြေးလိုက်နှင့်ပြေးနေသည့်ခွေးများနောက်သို့လူကလိုက်နေရသည်ခွေးများမှာအသက်ပြင်းပြင်းရှူပြီးရှာတန်းလန်းနှင့်ဟိုက်နေသည့်အချိန်အပြေးမရဆွဲကြည့်သည်အလိုက်ခွေးကဝက်တွေးလျင်ဆူဆူရှာရှာဟောင်ပြီးရှေ့ကိုတဖြည်းဖြည်းချင်းတိုးသည်အရန်ခွေးများကဘေးကပန်းပြီးဟောင်ပေးသည်လှန်ကင်ထားသည့်လူကလက်မနေလျင်တောဝက်မှာတုံးကနေလူကလင်းမြန်ဖို့တတိရှိဖို့လှန်ကင်လှန်ထိုးမှန်ဖို့အရေးကြီးသည်ဝက်ရပြီဆိုလျင်နေရာမှာချက်ချင်းပြောက်အတွင်းကလီစာကိုခွေးတွေကျွေးနောက်တစ်ခေါက်တော့တဲ့ရောက်လျင်သူတို့ဘာလုပ်ရမည်ကိုခွေးတွေကနားလဲကြသည်ဝက်ကလေးစားအရသာကိုသူတို့သိနေပြီမဟုတ်ပါလားပြားဖို့တော်လာရသည်မှာလွယ်တော့မလွယ်အန်တရယ်များလွန်သည်ကပ္ပလီလူပူလေးများနေတွေ့လျင်ပြန်လဲမရှိသူတို့နောက်ပါသွားသူများလည်းရှိဘူးသည်တို့အထဲမှာတနာစရာကောင်းသောတားဖားနှစ်ယောက်အကြောင်းမှာပိုပလဲရတွင်စကားဆက်မိတိုင်းပြောစရာတို့နဲ့ရှိခဲ့ချေသည်ဥပဲလွားနှင့်မောင်မြတားဖားနှစ်ယောက်စလုံးကျွန်းသို့ရောက်ခဲ့ရသည်ဖြစ်ခဲ့သည့်မှုကင်းကကြီးတော်လဲမူခင်ဖြစ်ရသည့်အကြောင်းမှမူတေတီကွကွေလေးဖြစ်သည်။မောင်များကဘားတော်စီကငွေတစ်ချပ်ယူသုံးပူးသည်။မြို့မှရွာလူတွင်ဗမာဆိုင်သွားနာထောင်ရင်ပွဲစည်းတန်းတွင်သုံးရန်ဘားတော်ကမောင်များမချီပဲငွေတစ်ချပ်အတင်းထုတ်ပေးသည်။မယူပြရစီနဲ့လို့အထန်တန်ညင်းပေမဲ့မရ။ထိုငွေတစ်ချပ်နှင့်ထရေတောက်သည်။မိုဟင်ကစားသည်။မြည်ရှင်ဘားတော်ကိုမြည်စားမောင်များကငွေချေးသည့်အတွက်အဖမ်းခံရသည်။အလူကပြန်တပတ်လောက်ကြာတွင်မောင်မြကဘတော်ကိုငွေတစ်ချက်ပြန်ပေးခဲ့သည်ဒါကိုဘတော်ကလက်မခံနှစ်ချက်ပြန်ရမှကျေနပ်မည်ဟုဆိုသည်မောင်မြကတစ်ချက်သေးကမင်းလဲစားတော့တာပါပဲကွာတစ်ချက်နဲ့ပဲကျေနပ်လိုက်ပါတငယ်ချင်းရာလို့တောင်းပန်ပြီးအတင်းပေးသည်ကိုဘတော်ကလက်မခံစကားများကြသည်ဘတော်ကလှဲတောင်းနှင့်ကောက်ရိုက်သဖြင့်မောင်မြခေါင်းခွဲပြီးသွေးတန်ရဲရဲနှင့်အိမ်ပြန်လာသည်ကိုဖခင်ဖြစ်သူဥပလွားကမြင်သည့်အခါမျက်စိပြဝေသွားသည်မိဘနှင့်သားသမီးတို့ကြားတွင်ဖြစ်ရိုးဖြစ်စဉ်တဘောမောင်မြကအဖြစ်အပျက်ကိုပြောပြသည်ဟာဖိုးခွေးတို့မရှိကြဘူးလားဖိုးခွေးဆိုဒီမှာဘာတော်အဖေဖြစ်သည်ရှိတယ်အဖေကျွန်တော်တို့ပြောနေတာကြားသားပဲဒါနဲ့တောင်ဒီဒီဖြစ်ရသလားကွာဥပလွား၏ဒေါသမီဟုန်ကနေတောက်သွားသည်လူကြီးတွေမမြင်ကြရမှလူငယ်ချင်းဖြစ်တာဆိုတော်သေးရဲ့အခုဖြစ်ဒီကဖိုးခွေးတို့မျက်မှောက်မှာမဖြစ်တန်ကောင်းသည့်ကိစ္စနှီးဖြာနေစေဓာတ်ကိုခါကြထိုးပြီးမောင်များလက်ကိုဆွဲပြီးဘားတော်တို့အိမ်ဘက်ထွက်ခဲ့ကြသည်တ
ตาพานี่เอาพวกกูรู้เองวันเดียววันมีอภิวเรนกับเพียงเรียนไทยในที่พวกกูจะกาจาวจะได้เชี่ยแรงแต่ตัวยาตัวทางกันเนี่ยทอดาเชียงแต่ตัวยาดีขมยารู้เองวันเดียววันเนี่ยเปล่าเบลเสียสิได้แต่เชี่ยเองอ่ะเปล่าที่สกามอยู่ที่เอตัวมาเบลเต็มตัวเชียงเบลไล่เดียจ้ะพวกกูอีสกามมาเชียงแบบกูสิอยู่กันไล่ไปแต่แกตัวสิเจดีอุบาลว่าอีทอดาเชียงกูเป็นเจ็บไปไล่ตีเนี่ยสิเจียมองอยู่ในตาเชียงกูช่วงอุบาลไปแต่แกตัว อุบาลว่าทอดาใส่กูเปลี่ยนเลยมาที่ไหนดูจีอภิเพียกามยันสารลงดีเลียนเปียพี่ตัวดีเพียเปียมามีดูสายวีไปดูทรงตัวดีแดงกูเปลี่ยนมาเปลี่ยวแจ้พวกคุณเนี่ยพาต่อรู้นั่งลองไปพาต่ออีอุลีกูยิ่งมาแล้วจะไปเปียบีเสียงยาวตัวดีตาพานี่กูจู่ว่าจีจะจงดูทรงด้วยยาวลาดีมาชาดีดูดูตาพานี่ยาวมามูทรงด้วยจะจงดูยาวแค่ชาดี อุบาลว่ามาจะจงดูมาตัวมันเนี่ยเจนตามองมามาอภิเอตัวไม่มีสันดาเลียวใส่ยิ้มไปวิไลเคตูอุบาลว่ากาลูพี่เอาใส่ดูพี่เอาลงตุ้มยาใส่ดูจ้าดีมาตบ่าวว่ากูกาพี่เอาบาลเลียนเฮกูว่าบอกมาพี่เอาลาดอค่ะใส่ดูยีรอดาพี่เลยดีมาพี่เอาดูดีใส่มาดูใส่อลงเชดีดีขนาดดีรอดาพี่มาเลยเชดีแต่แกรอลูพี่เอาใส่ดูสูดีมามากาลูพี่เอาใส่ดูมูจ้า มาเพี้ยเต้นดีมีพี่ชายดีรอตาจังพี่ป้าแกดีมูกันจังทางเดียวยาวตัวตุ้มยาโก้ลีลาจิมีดีอเมียสู้มาลูพี่เอาใส่ดูมีตาพี่ชายดีลูพี่เอาใส่เสื้อหนามีโก้แคมปี้ใส่เสื้อไหนเลยอลองกางดีอุบาลว่ามาลูพี่เอาใส่ดูมาต่อเลยตุ้บว่าแต่แดนด้วยโก้ที่เลี้ยวขยันพี่ป้าเชมิวมาชีเก้โก้ที่เลี้ยวในนิดตาจันจันแดนหัวจีแกมิวโก้เป็นช่างแกดีพวกกูรู้เองกูตัวเสียรอตาเย็นแกนป้าตาต่อเลย กูที่เลี้ยวมุมอยู่พี่เลี้ยงใส่อะไรมาปะจะมีตาสุปมาเย็นนี่บาลเลียนเองพวกคุยเชี่ยวด้วยด้วยท่าแต่งอยู่พี่ตีที่พี่ยาเจงกูแต่งจ้าพี่เชี่ยนตาพี่ตีตัวต่อจังหวะสกาลีลิงอาเช่าลงเปียยามีซาเชี่ยวสกาเซลงเหล่าเปียมีดีกาวิตาสุนเฮตีกวยกวยตุกวยเชี่ยวกวยกวยตุกวยพี่กงจารีนี่พี่อันนี้เจ้ากูข้าจะทุ่ดตาดีมาด้วยท่าแต่งอยู่มุกูจุลยามาหกรอดูดังตาดูอีทะเลตบ่าวว่าพี่มูตาพี่ตี จะมาดูจะเช่าข้าจะทุ่ดตาดีมาจอดูดังตาดูด้วยทุ่ดทุ่ดช้าช้าเบี้ยวเสียมันมีสิ่งอามูอุปเดียเบี้ยวจ้าสุจารีค่ะอธิการเบี้ยวเสียจะเอาเพลาดีลูดามูจูหลงยันจูดินเปลี่ยนเส้นลาดีเจนลูดามูโกจูดินเจนสีจะเปลี่ยนจูหลงดีทั่วทั่วได้แบบคนสุดที่โกยันเลยชิบะยันมามาเลยกูสิ่งนั้นมาบาบาบูสุดที่กามูมาเบี้ยต่อกันยาชีสุดที่กาและจุยเบี้ยเสียมาหูบาละ จะพักการทอดาพี่นี่ดีกว่าจะพักการทิ้งไปเรียนไปเลยอีจอดาทอดาเช่นที่ใจด้วยเรียนมีปัญหาดีเรียนที่แบบทอดาโก้จะพักการทิ้งไปไหนมีสุวามูเย็นนี้จีเกวเสียพี่เอ็มยันเฮกินเวลามีตาอภิวขยันดูแทอยู่เราดูอีข้าราชการปุ๊บสุดดีตีเกวเกวดูแทเชียงเกวเกวขยันดูอีดูข้าราชการปุ๊บจีดีแต่ช่วงอีดูข้าพังสงโก้ตาพันเนียวข้าสีขันใจยาดีดูดูตาพันเนียวมา อารมณ์โลภีทำไมหน้าแม่สั่นยาดีดีเจ้าเยี่ยดูมีตาสู้จังโก้ทำไมสารมีาด้วยมีเลยทำไมโลกาเลยจังเดชอบกันในมจารอบาอุบาลว่าส่งเพื่อชาชาไรดีป้าเวพี่เพี่จะชวนมาเวชีชารมีหูตามยามยาคอยอยู่กันเช่าหลาดยังไรดีคอยอยู่กันเมงโก้ยามานายเงี้ยเจ้าอุซีธนาตัวปุโรมีพี่เจ้าเนี่ยเองทำยาไรป้านายเงี้ยเจ้าอุซีธนากูสะดวยโบคอยอยู่ดูอีเปปูสาดาวลาดี เต็มบ่อจะไปดอปลาลาโบเตจ่าบีเจียนยี่ตูตามยามยาไล่ลาจุยแต่จงยาวเลียนในยี่สายยี่เอเซมบีเอาเวชาทายามีอุบาลวันเนี่ยมามยาดูตาพันยามาเวียมีอโลโซเลียนไปให้ลมยูกุมามาเช้าไปเล่าเป็นแม่เป็นแม่เวียมีอโลโซเลียนด้วยมาเช้าเราดียาดีงวยกูเจเจเปาทบีสูดีช้าลมยาเซมบีเดียค่ะตอนนั้นเทวินบีเปียพอดีอินเวชาดี อาสาวันกาตอนแรกวันที่เนี่ยพี่องค์ด้วยสามีน้องบ้านด้วยมูตอนนั้นลีพี่สวยลีตอนนั้นลีพี่องค์กลางด้วยลีสุดอพี่พ่อตมารู้อีสกาตายตอนนั้นเทตัววิญญาณดีอาชาตอนที่ตามมาตอนนั้นเทวิญญาณด้วยตายเอตริสันดูอีอันเดียกูตาจงด้วยยาลีสีต่อเลยปุ๊บเลยยาเรมูตายเอตริสันดูอันเดียจ้ากับลีปุ๊บเลยมีอีอันเดียกาปูจีดีจอบเย็นจอบมูสูรุขอดีจ้ากาข้องดีกูช่างตาเต็งตาสินให้ต่อเลย ก็ไปหลีลูบูเลียมาเขาตุยโยโมไปรู้มามาช่างตามาเต็งตาไปพี่มาโลอามิขันจายาดี
ไอ้ที่นี่ก็รอตาพานี่เอาตัวเรื่องวันตัวจ่ายดีแล้วจุนเจ้าหน้าจุนเนี่ยจุนไปไม่มีจิมีดีมาทว่าเจ้าหน้าก็ตัวรู้ตาพานี่เอาเปียพอตัวจ่ายมีจังตียาดียันนี่ลูกเสียงจุนตัวรู้เนี่ยเปียนี่ดีตัวเรื่องวันตัวดีกูจุนไล่ตัวก็ตัวรู้ตาพานเปียพอตัวดีกูจุนไล่จังเปียมาอารมณ์เสียงมันกำพิจารณาดีทว่าเปียเจ้ามาหูดีกูรออารมณ์เปลี่ยนตียาดีตามยารีขอทาบีมารอทว่าไม่เปลี่ยนยาตอนแรกเรื่องมีสิ่งเล่นเล่นนี่มีตามมาโหมีตัวบีนั่นแหละแม่สิ่งดีมีตัวเป็นสุจียาเรื่องเช่นไล่ชาวบูมามาเพียนายนอกจากนี้สักแค่เยี่ยมยานเนี่ยรู้เอาไปอยู่ชาจาดีมาจุยมีสิ่งเล่นเล่นนี่มีสุดีพ่อพ่อจันจันมาโหดีอายุสาวทุกคนส่งลงไล่จาดีแต่เป็นเรื่องจุดนั้นเนี่ยสาวทุกคนแข่งทายาที่ปองกูมียาวบีเสียงมันก้องพิจารย์มาจะบ้ามีตัวมียามาจันนายปุบเลยาตูชูชูชาชาตาพาส่งเรือยาวลาบีแม่แม่ตาตาเปียวส่งตัวโตตูรูตาพาเนี่ยเอาเจ้ามาปุบเลยาเรสก้าสมีไรเปียวหนีจ้าเซชิตาลูเปียวมีไรเลยเซมกังพิจายาดีแต่โจโอโชยบังกามูกับเปลี่ยนลูบุลีมีแผ่นสีตัวดีหูมาแต่แม่แต่โจมาทวีตัวตูมีเสียงเดเทตุนไรดีตีเกวเกวตูแทเชียงเกวเกวยาตูอีอพีกาปูสูดีหูโซยามาจับบาอาชาต้องพยายามไม่ใช่บาลีพี่พี่เซิงลี่แล้วว่าองกว่าอาบาเดินสีกาแล้วพี่สายเชียวแล้วขอไล่เดินยาวอารมณ์ขึ้นมาตัวโตแล้วลายดีพี่เซิงอีเชียนตรงกันเนี่ยยาตัวบีขอแต่ลายยาตัวแล้วจีลายยาดีกูมีมังจีกาอาบาเดียขอนี่ดีอารมณ์ขึ้นเนี่ยมาตัวจางแต่เดินสกาจ้าเก็บพี่ตากูจีมีมังยังขาดตัวบ้าไล่เดี๋ยวสูฮ่ากองลี่อะแต่เดินสกากามีลายจีลาจีโนรุนี่เรนี่ยังขาดจริงๆลีบาบีฮ่ายังขาดพี่ตากูโม่เลยมั่งเข้าบ้าวตีนู่นยังตีบ้าเลยเก๋ภาษามาเลยใจตลอดว่าซาซะเก๋ว่าซาอะไรยามล่ะซาซะมากว่าไม่จะใช้วูทับปุ่มซาไหนมาวูปีดอไม่สิกาอยู่ทาร์เรปสันเลยเปลี่ยนซะมาบ้าทับพี่เจ้าแค่ยีโบราโบโน่ไม่งางากูเทนตีเดียบ่แล้วข้าน่าด่าบ้าพี่อ่ะกูจีมีมังเสียงกูจะโน่ตีบีด่าไปจะโน่มาเสียงเป็นยิ่งบูรุเลยเนธมาเนี่ยเนธมาป้าดูดูเป็นไรพองไรกูมีมังดูมีป้าเป็นบีโซยเมียนังเงกลีเนี่ยผู้ลู่สีละวาเพียงที่ลู่สีละวาเพียงเนี่ยพองที่อะไรยาวบีโซยเลยลีดังก้าขมามาลีลงก้าทว่าทว่าสีดีกูมีมังละวาเพียงชีดูรีกามันเนี่ยดูก้ายูบีไม่ได้ดูมาเข้าป้าพองที่อากาชีท่าตัวดูมีแต่มาอดังกูมาสาวเอ็ดลูกูจุยบีมาบีเสียสีดาบีได้ดีบีกูมีมังก้าเพกซาจวนเจนตีมูลามาตีเป็นที่อะไรแท้พังที่อะไรกามยาตีตัวจางกูเปลี่ยนเพสูดีวัวหราตรงกูฉันทารุมายาตัวจะจวนตัวยาวแค่ตีมาเพจางเบ้อาตาผิวผิวลูบงนวลเนียมมังมาและจอดเดินเอาแม่แม่ยายามาลบผู้แก่เพกซาเจอเล่าเนี่ยลูบวากูยัดตีแย่ตัวมีตัวเป็นชีสีเสียงกางบีเปลี่ยนเปลี่ยนป้าป้านี่ได้ตัวยามังกูเขมินเสียกางตัวหูสูยามีบ้าประเด็นทางการอินสิงทางเปลี่ยนสิงการอาจูจะจงใจเอาแค่ที่มาเลยแต่ตัวเดียวแต่เชิงเดียวจงเอาไปที่หน้าไปพี่เซิงอีอาจวยมากุมยามังมาเอาไปกูพูดถึงพี่ลาดีพี่เซิงก้าพูดถึงเหตุด้วยที่กูยามังก้าเนเน่มาตบมาจ้ายามังก้าชี้ใจอยากเปลี่ยนที่เจ็บพูดถึงก้าเปลี่ยนเชิงที่หักขาเซิงดูกูดูพี่เซิงเนี่ยเซิงจังกูจังพูดถึงรู้มาอาจวยมาดูตบมีดอเลยซีลูลาทางยาขาสาขาเจซูจังซาดีเนียไอตีเนียนี่ดีนี่ยาด้วยจะผู้ผู้จะจะได้ชี้ใจดีย่ามองกาพี่เซนเนี่ยจุยได้ผู้เต็มเปลี่ยนที่สกาโกกำมันยิงโบน้ำมันยางโบตัดที่ไปเลยชี้ดีและพี่ใส่กาท่าลาจาบีพี่เซนเนี่ยย่ามองดูอาบาร์เดนซีได้หุ่นแกจ้าดีอาบาร์เดนซีได้ด้วยกงเจ้าใส่เพื่อนดาตูจอดเดินปูนเห็นย่ามองกาบาลูลูมาเชยตะเชยอาตากาจีแกอาตากาโอวอลูสุยามีดูชีดอจอดเดินปูมาอาตาเมย์ยูซูอจีแดนตะลาวอาจารย์หลวงตาดีอาจารย์ตาตะลูสกาเปียวยีเลดีเนี่ยดียุ่งมาเปียไปกะละกาหน้าเกวกาตัวอาจารย์ตัวเปียวกูตาหน้าทองมีเลยอาจารย์เชียงกูมีเชียงงานเชียงสิยุคนี้พี่บอกเลยมีตายุคกูมีเลยดอกกางย้อนเลยว่าตะขาขาพี่เชียงมีมาตีจ้าดีไปอีไปอีกูลงจีเน่ยอดเทียนผู้อีกูลงปงแซมมาท่านกูอยู่กายาท่ากูอยู่กายาปงแซมอยู่ยอดเทียนผู้กามสุมายอดเทียนผู้รู้เลยมีอามาย่ามองดูแท้ต้นที่จ่อๆเราสอบีจงกูยาวแค่จ่าดีตูรู้เลยไหมยาจงกูยาวแค่บงพี่ยามาเลยแค่แซนแซนตอนเต็มผู้ยาวจ่ากูพี่เชี่ยมาอุปเดนี่แซนเจนต่อต
ပြမှုတစုံတရာမကျူးလွန်ခဲ့တယ်လို့တချို့နဲ့လည်းဘလို့မှအဆက်ဆက်မရှိခဲ့။ပြမှုမကျူးလွန်ပါပဲ။တချို့နဲ့အဆက်ဆက်မရှိပါပဲ။တချို့ရောက်ခဲ့တဲ့ကြောင့်ခက်ဆန်းဆန်းဟုဆိုရမိခြင်းဖြစ်သည်။ဘဝကံကြမ္မာကိုပဲလက်ညှိုးထိုးရမည်ပါ။လူဘဝတွင်ကိုကစီစဉ်ဖန်တီးတယ်လို့မျှော်လင့်တယ်လို့ဖြစ်လာသည်မျိုးကအလွန်နေသည်။မစီစဉ်မဖန်တီးပဲမမျှော်လင့်ပဲဖြစ်လာသည်မျိုးကများသည်။ဘဝ
不来呀，谁敢没有讲过没家务的喽？白马西的过来没的。我陪些个，这位妈妈干爸个一路打。人家他们傻逼，谁家些关心队，累得身体本来比我多开逼。等你老一些钱过算了月，另一宝妈我都无领养的。我那为哩为哩，感到别样的一卡，巴拉多俺没有上过，没进步一拉多矮。他们见傻逼妈打，等你老算了开亚的一些钱呢，便来送些亚的。王振杰的一路人，他们傻逼的脚边的亚月，你东家地看人，一亚妈他亚的。哎呀，莫话路，莫查呗，塞一千路来么呀？没点不干脑来米，大大呀呀，但被路马么奴人，没点不拉嘎巴拉米，莫查路么呀？谁包来的多？因为这务工的呢，刚过这白包，没点不边边的白果不空包准备，理他呀，干啥都生呀的。伢拽边先家伢哥边先月，等眼西伢都边月，看他的票哪有来的？谁家也怪的呢？伢啥啥呗？伢来啥？他们都过岁月。本来便都穿，亚的内些一路撇的，浪迹离场远，本来便都没穿亚的你面转达，七十年年都你送转一十八万亚的，李麦成来没几多你面转么？都阿婆出血呢，本来便马达，你龙宝成功亚的，内幕上东亚的是的安奈，古皮切安奈带走，再送亚的嘛，无亚的撇巴的，本来便穿亚产，因你也面的亚的。我脾气硬得大怂，阿在怂胡说的个，阿你把话也没事。没点不干扰，没在怂，没得大怂，你有的穿怂亚的嘛，没亚的撇的。你没穿内裤，俺们亚人，谁在阿问，人家问没来亚的嘛，没点不。路外路，那么来哪说的这个东西大呗？真不耶，今天雷声不干扰，来谈里面听得起。你啰嗦嘞，没多少钱哩？俺来一大钱你大呗。大声都露出来，爸妈平平生生都这么追不过。莫打扰，跟他玩作业。莫打跟妹妹，理他们跟不过。这苦劳细的没点不也？都伢累的没穿动，裤穿哪样多？伢谁搞伢了不？咱来好打玩作业。伢若送来没拉路谁顾的？微微若没端的包着。个别些个，偶尔单打十二个，真不服靠到来。没点不个，个别些个靠的嘛，作业难米哒。赵姨姑膝盖抬动的，脑松抬动的，膝动了脑动了。狗皮切路靠近后，这边穿的个皮切盖哪来的？赵姨姑膝盖哪里？都个这苦苦表述真的不？赵姨一旦皮切裤哪来的？皮切盖嘞，把嘞挂裤边没不一点。李新宝没摘到嘞，皮切盖把那里个边来的，煮水果嘞，李川面酱表来的，大声主办拦截着。卡人路偏偏深深弄里的个么对呀，人里的，脾气刚得强人来的，你不下播，俺们伢伢的路谁刚刚来伢咪，李少奶、张少奶、边来少奶奶，这为啥不抱几个单点皮，来穿米边来的一卡，李新宝人多的路是的，刚才对人里的没点不是个，一边东里个为边皮，边来边是都来屋里来的，哪买呀？为啥变来变假嘛？一样骗你的，这偏偏来你的这样骗嘛？看人家不学，一样打弯你的羊天样的。出去嘛，都同在带，得钱在一年。工钱你也都要呗。李新鹏见啦见啦的，顾皮姐个工钱没骗的呗，而且你个上进你的。李姐，变来亚人搞么啦？出去表弟个皮姐个刚演变来的，李彦鹏没听人的路，来江鹏家来掺啦的。边来不就咋的？脑渣大了呗？这样个里面偶数大的，阿毛蛋棚个有几所的路，出差得得拉的，这前天马背毛蛋猛蛋先拉的，白西豆腐无地界没查奶，李毛毛一股大龙板里压的，边来边的，脾气多拽，他乌拉没水，
Bawa yati mugu pishin bini di aloshin ji. Jizu diya jima la di jizu shin. Dodo, daka da yan do man hong ta da di. Dodo aka, pishin dugu yandu da pwe sasan la da di. Du ba lao be do da man hong tan tan, pishin duga gongong kan samye. Jizu shin gu jizu zaga masu. Tuni ga do da man hong ta bo ma, ka rin ta bian di. Danye long singe di mong rai ma, ja ala nyi da da jima shi. โมลินซาดรินโดดาเนงเงเปียยอดาตะลูชีดีมิงกวินกาเล่นลาดีดูสิกาโมเพชิตุมาตูรูเปยอกนีดีโกมะคัมมันจะกันเนตูดอเนียโกเยเยมะมะเมจิงวาตะมะเปียนปอลาดีนีดีเนเนมะชาวีตะเกตุดิกะเนเซนลาดีมงไดมามะเนเนกะมงไดตอมะเปียนตอเลอาเนงเงยอดาดีกันจีเลออสุดีสกาเวมันตะลามะดีตูรูเลมายะคุทัตติจีโปมาเวชินีเตดี นอกจากนี้อาบูเปลี่ยนลาตะลูชีดีตูรูเนี่ยเลยอากงนี่ดีตรงนี้เลี้ยงเหมียวดีนี่ลีมะยันดอตะลูไล่เลยมะจันดอจีตูรูเลยลอดแท้ไกไนอาไม่ชีดอบีพี่ท้องพี่เกตูตูจ้าจ้าฮูโซยามีลาดันดาอีปုံเมียนสันตีฮูเปียวยามีลาตูรูเลยมายีบอรินชีนี่ตะลูตูรูเลยอะแท้เสียนเลียชีนี่จ้าดีลีย้อหลูบาเปี่ยวตวาตีหม่องไดงาตูรูโกว้าหมู่ปี จีเอาตัวมาปูไปดีมามองได้เมื่อสิฉันตัวลีตาลาหูมาแดนเตียมีตัวชี้เจดีในยาวสโลงลงว่ามันเล่าช้าในตัวบ้ากูพิเชกาตาเคบีเป้กูกันท้าสิกามูลีมาอุดิยาตัวมาสิมีโอเจียตัวมีโอเนดีนักแข่งยามาผู้ยาวเนดีลีดูดีแดงกูเวมาแค่ไหนตูดูเป้เชยมาเป็นลูไม่ตัวดีมาดีแต่ดียาลาตัวขามาลีบอมามาหูตัวดีกูดียาดีดีดีมาแม่แต่ดีเวลาตัวขามา ทุ่งเฉยกูตัดยาดีตัวน้าป้าวันเจมาชาวเพื่อจีดีมาด้วยทุ่งเฉยเดียวปูเปลี่ยยาสีหยงยาวปีมาอาจารย์เนี่ยขนาดกูเกวดวายาชาดีตัวรู้เลยกูจนเต็มโอกาสด้วยปีเกเกดีมาตีเจนอเลยอาจารย์สุราเปลี่ยนตาหูโซยามีตีเจนอเลยโลกาดีอะไรเปลี่ยนมีดีมีอะไรสันดีมาเทมาต่อช่วยกูมีอันนี้ยังไรเนี่ยดีมาเหมียวเล่นต่อพี่ยามยาเพื่อสีลาดีเลยสีดี จงอนาบายมีกาเพชิโกดูกาเดพีละแคมปีปูเลียสิยงด้วยเดทาปิเกียเสยงด้วยนับแคนตาปีนาวเพชิอีจะมาเยมานโกนิทาตูเปียยาวเคดีจงโอโชยยาชิมีกาเพชิโกยังคงปูบุตั้งสายยามยาแทนอันนั้นเป็นมีพิโตเลจงเดนบอแบมจงดีดีเนสาวนิยาดีเพชิกาอัลกามันีเดซาด้วยอัลโลเวนโลดีเยโลตาอัลโลแทนแต่จงเดซาอัลโลตมาโลจากาแต่ต้องตาตาชิตาโล เวงเว่ยปูกางดีจะเวด้ากันเดจีอุบะตาเจ้าเดซาจวนเอาเลือดกูยาตะลูอันนี้ทายด้วยเลยซาซาอายาเซมเพเกตีโจมาเตมอแบบสงลาดียังคงตู้เปลี่ยนลายรอมีเพชิกาโจมาในเจดีเอาลูลูมีดูมีมีลูนิดีจะชงกาเลยแซนดาโกมันยิ้มไปดูต่อแล้วล้อเสกาแล้วมาแค่ไหนตูกาเจนดามโหดีเอเป็นเลยพิมาด้วยเกียรติเดียวกาเดพิโตเจ้ายังคงตู้ปูปิยามี ยังคงมาเชื่อเลี้ยงสยามยาเชื่อเลี้ยงปีมาเปลี่ยนลายเงินและขันมีโมยังคงตัวไล่ป่าลากเกียดียังคงมาเสียดีจะเวมาเสียดีปีดอมาเมื่อแกนตัวเปลี่ยนปูปีลายดีมาถึงปูอีจูจูบมาอธิษฐานชีพีอีตู้กูมีเมียเจได้บอกกันนี่จะจูเรศเสียดีส่วนตัวอเมียวีปีดีเล่นดอมาเพชิโกยกตัวอย่างลูกกูไรมีลายดำโฮไล่ปีลุ้นเสียงลูมาแต่เพียตัวดี เลยแทนไล่แจนดีตู้รู้ทว่าตอนนี้มาจะแปะที่เป็นเล็บแป๊กูมีอะไรจีจีเนี่ยสังเกตดีลิ้นยิ้มรูเป็นเล็บเพียงกูทว่าตีลีดีเปล่าไรพี่พี่ไม่อยากดีมาอ๋อสองเดียกค่ะเป็นนี่ตีมาไม่ตีต่อเลยข้าแม่จีเพียงแย่จวบีแย่เลยสองเป็นจุยวีอเมียไปวิไลดีลิ้นจู้กูไม่หายต่อไม่อยากหูยไม่ชีไม่อยากจู้กูไม่หายต่อลิ้นหูดีเลยไม่ชีกูเพชิกาไม่ติดปูปอมาสู้ตะลู ไม่ถึงปูกาเลยกูเพชรบอกกางเกดีเรนโซไม่อยากสู้มโหดีอะไรตุโรนิเอาอีเอเชมาตาตาทูทูชิเกอีโทมากันจะมาอะไรเปล่าเจ้ามาเปลี่ยนแลนดูยาตะแปงค่อยขวาเกดูเล่นดอมาด้วยส่งตัวจียานาอเมียแดนไปเวบีเจนเดมาแคนซานิยาเซปูซุยตอกาเปียปาระปังเป็นขั้นบูมันจริงตะเคเชลเลงกูเปลี่ยนด้วยลายเดียกาโมอาแทยียาแดนพิยาดีด้วยด้วยเจนเจ้าแลนด์จะชอบพี่พี่น้าบายกูเพชรกูพัฒนาดีเลี้ยงมา ยกดูอลาตูใครเมียลาไปดีกูเพชรเชื่อเปียบยาดีตียาเปียนแสนแล้งกูยังลงลิ้กเล็กเล็กเนี่ยน้าทางในดี
Matin bu yi min ha mu ya ma, a miu miu piang le ni di. Kona tui a ka rin, saan jia piang dalu a ka piang ya di. Matin bu yi min ha ma, go pe che yi basa tua sa ka piang dalu, lai lan piang le ni di. Min ha mu ya piang le di da ma ho, jen de ma le a piang le a miu miu piang ni di. Da ting ting kong dua di, yi gane sing gane piang dua di. Na long kong yam da piang dua di, a da ma shumi piang dua di. Go pe che piang piang di sa lan le song yo, Matin bu miena po ma le, a piong da wii wii xin da ni ba yo. Dong ya lao cha ro, ba wun jen a mi mien miya le ma shi bi. Duru li miya niyao be si di a chen duen, da mou di a gu pia tan ghe du gu pi chen ma, wan da toa dwa sin za ya bi, xie gu pa lo cha ma le. Da wei da gan de ji u ba da ga, a bi yui la gan ju su ni di. Ni yi sa yi ma kato ni ya gu, pi chi tan tan ma ma si ni di. Gai di ko a jen da miya dwa, bu ble ya di ma gao. Furi ko lulu miya dwa gang di, a lo bo di. La jo ting ang lo nai lien, pa jo le ting di. Bubule ya sui lan ji du gupi che ka, bubule ya jang biu bi, matin bu ta bo da gu mi ghe di. Matin bu ka, pe che chin gong jing ma ba. Sui miu ta jin rui gu kwe kwa bi, di ye da chi ma biang jing. Di da sui, ye sui, ya sui, sui miu sui bian tan di, ya ma lu miu ru yi chong zan dai ma song za jing. Li bai ni ngā pan do ma, ta me na ma man di ba wa. Jui ma gin di ba wa. Li bai ma si bi su do a ka, wan da twa ne ta me da lo a dwa ka ka la di. Jui bi da ma miya ka gong ka la di. Ma da ta bi mo, ma tin bu ka gong nying la ya ro di. Bo ble ya di, tu ro yi bu mi na ta ma li da la. Ta tin bu ka go miya ma ngu miya na si kao chou ne na kan ji su bi jo di. Ta tin bu di miya na gu si kao chou ma ka lo, Sachao khao bè chuta ba zi, gu miya maang ga ma mu, di bi da. Nye na shi khao chou na khan su ta zi ga mu. Du la yin, do tin pu yin de ma piti da wui wui ne, gali gali, bè du nyi ni mi go, miya maang ga a duen di a sin di mu ma mu ba. Do tin pu yi ai de ma tu a duen yu ni chi bi. Ho ba di, do tin pu na khan su ta di ma khana bè. Gu miya maang a piong ni a du, su ni do na khan ma, bè bè du san trai bi piong tua sa miye si yi. Gu miya li. Mani ka nai nesu, ngā jui dui sa o. A, kamiya ji ka loupi, jau ka samalu la ra, di lo so yin ma sato bu bia. Ni ngā ro li, ngā miya so yin. Pei sing pa la da mo, no ten pu ka di miya ni ya tha lai di. Du ro ni yao chen so yin biao bi po. Kong fong ka le, ku miya li de. Kamiya ji ka jano yu tha ra, tong sa ngā jian no. He, ma ka ba bu kwe. A tan ta ta pien, kwe ka li ka na thang kong di. Kwee mani ba ne, ma ka yin pa lao le piyo. Da se da ka, sa ngā jia da ka, kwa na jia da ka. Da piin li zan na jia po. Kuha gu diya da ne. Ke yo ngā zi, pu ra ma pi ne, kamiya po ma jau ka si jia su ma ta. Ji zan ma oong, tu pa san jia ro si jia su rao ma ta ya oong me ne. Pya ma pi re pa san du jia ro. Hmm, ma piyo lai chen mu no. Ke, sa ka ji piyo mani ba ne piya, da ku ku jui oong. Do tin pu ga la pha tou jwe bi, ku miya maung la thay duin si ni do la jia ngwi miya gu, tu si a tha vu ne, phe mi yai phu, gane galiya di di da da, na win bi yen saka long li miya ne, ku miya maung ji gu a miu miu no lai di. Ku miya maung ga gong le ma nye, gong le ma ka, la pha tou sa bi di ne tha bian ghe cha di. Do tin pu ji ga ku miya maung gu dodo giyu sai de bia, sa yin le gong de no. Ku ji miya maung sa gu mu lue ne bia. Da jo ma do tin pu ji cha ra ne be du nan bi phe yai nai ne ko ji mya maung ya di mai ma ji ne ma phit ba wu kwa nga phe yai da ko be lai lai bi khlou dai ni da tu kha mya ko ji mya maung ko chit lo ba bya ko ji mya maung ga le phe so nga ga nge chi ma ya nu nu thut thut ka le that taung ma phe ko chit khe de da be ha tu lo yot twa ji ne cha ma phe ko swon phit ya me so yin mya maung ya sa win yai twa ma bo kwa ke da tha ba au ko kaung ji do do chi lan twa ni ba la Mì tàn lan tàn lan nè bà tò àwùmè nò, tà tì tà. Sòng zà rè sù rà, a chù xì mà sòng zà yà rà, a chàng tè nà gà. A chù mè xì bè nè sòng zà rà mìu gà rò, a chèn nì bè. Gò jì phò tèng gà rò, xòi jì dè bè. Pè tà mè pè tà bà tà, tù xòi mìu gà rò, chì chù zì à bè bè. Lì lì, tà chào mìng gò tà tì bè yà rà bò. Hò kè bà gò jì mìa mà, chèn nò tà tì Gu miya maang biyo talo, dan lan paan ni zhe si yi. Gu po tinga, do tin pu xiao cha, gu pe che chang gu, gu po tinga,
朝廷部要价高配车将过三点标给伊，民生那几层配色，谁家变数么把嘞？累得谁那路里要个？猛然一天呢，变来变嘛，累来么毛，路来白么么撇撇，得心给嘞瓜。如果谁家变数呢，路超要，猛然么洗点钱变来个撇呀嘛，把脚是也洗得嘞，把路么撇那样嘛嘞，俺这道理松散比比瓜。这位妈妈干哈？地种这点嘛细腻嘞，来嘛嘞，拿副种类细嘛，地家来包瓜。俺时间大嘞，时间大，没敲木人头嘛，都没得把五瓜，不不来也顾着变样嘛吧。他说也一包瓜，地前呢都下对你谁来耶？你呀也没有把五瓜，朝廷不要价，偏切偏别个位置。本来的嘛，猛然间路来看，俺偏别都看有没有要动啊，没得呗。不不来也嘛，都也被骗了呀嘞。这看来给啥悄悄么好啦？干么面来么面，猛然一看你的本来的嘛动啊，不老对不讲的嘞，没得不嘞。不不来呀，要路，请你讲嘛。尤其撇车，把毛车撇腰嘎嘎，对腰个扩大嘞。左顾送啥也没理他嘎，再讲你娃嘞瓜，都没听他嘛不。老妹，没录音，西路拉长嘞，变味也没，今天来没？没录音，行，录音没瓜。俺若没个俺你里路呗，吃的，但有人来洗的，阿嘞阿哥嘞，大家扩大吧，没么来钱嘞，你他妈嘞。这全国扩大人。在某某个人家送票给的送票车一站，普通的都一时间过，刚才跑一个大，再来没得路开的，不都对把表表都加入麻木，而乡对面个木，普通的谁有帮你多片都包他家的，普通把瑞江西你的个，两忙着路，一到眼里都两麻巴，路来没得家，闹送普通一叫，这种阿那帮瑞是包抓到的带，别的那么撇吧，都多个他那个个乐乐来来。别那样，别呗。这种个别无说啥个咯，来追嘛，在古代马边看那包看那表皮呀的，边来边个来别古路嘛没压位哈，看看看看立得真是呀咪，这种嘛立得真不如老样嘛吧，立呀吧比别差，边来个撇步可以转呀欧咪，公然可以嘛免死来地带，蓝小路呀的，现在嘛蓝啥说啥没事，而且闹着庙一阵少么看。奶奶等你，来将个阿瓜子引大来米。那叫嘛，隔壁里不里面当地来对到阿娘子些的，都说当地里嘛，得个快些随便比，适合至少他的里面么好。得龙骨穿他的，得龙穿里，得龙里个得连得要落，得龙里几连那要落呀的，阿来嘛路太路么呀？得龙里么毛袄，么顶上也袄，得龙里个里里也老阿包泡比。我龙血苗个湖北地板，那来老穿的袄，阿包车蹲他呀的，里阿顶上阿露领个，阿边穿的我龙苗个挺白的，瓦胖闪闪露他的得穿里撇的，人多多得穿里苗呢，边来边个撇不加肉么嘞，谁顾得让么穿呢？多多路桥腰西南的里的人个也昂盘的亚米，过下个至少不肉么嘞，都是阿木，普通伊九百亩龙辣椒。你养内地，你养只狗狗，送上第四个的。你爸妈洗的狗，第个来个，不对嘛？你养不着，你也喵喵的，就啥个的？下回养的喵，直接把昂送上他的，啊，臭狗撇撇，啊，被一干摇摇摇撇，你俩啊啥狗，少干米昂，就啥个啥的？你养不着，得家的老师那边，弄你的卡喂。你个盘的白米，你用上当定位嘛？一笼表示还撇的，都是家母，不对家谁没笑？利用上个你的苗苗片，随那边等等，请该使用你再打。这叫嘛表演，是在那不得月，不等楼下的苗个配身个工农弟弟，多多不为么家多配身爷爷嘛，等底下谁追，追下谁追，一龙开心你的。不等个一这边一片么别的谁家么，别拍么你，不等开的苗个故意楼间别里些的，大为的别的那些啦的，配身个。A 级打麻多噶么子？都罗那都来拽我，么送票得多啊？普通个要用自己看的个都帮么加？普通个配送个来拽票店比户数拉加的，都罗龙安天么要推些钱户，三大票拉加的。普通个么配送阿婆稳稳实实用自己的，配送来来米户得吃吃用自己他的也了。A 级都打麻多个，配送阿婆都帮他们偏不那等个的，都罗个来么看？卡卡滴滴撇拉滴，皮身一包，马路拉汉个，乒乒颠颠撇拉滴。
พี่ลาดีอันนี้ท้ากูพี่เซงกาดีดีพูดถึงกูพยองเล่พูดไม่ดีพูดถึงกาโอ้สันสันพี่พี่เมย์ตู้จ้างพี่จะน่าบอกเรามีกูยังมีลาดีพี่เซงกาตู้จ้างพี่จะน่ามาบอกเอากูมีมังดูไอ้สังกูพยองไอ้ตัวมีไอ้จ้างพี่ดีอะค่ะพูดถึงกาเขาไม่ยังเขาไม่ค่ะจะดูดูซีจ้าลาดีไม่ยิ้มยาพี่พี่เซงกูสู้สู้ใส่ใส่จีนี่ดีพูดถึงอีเลดพักกาพี่เซงอีเลมังกูพี่พี่เนเน่สกันลาดีภาษากาสกาดันทรมลาบีเมย์ สกันทาดีแล้วก็พาพี่นี่ดีกูพี่เซงนั่งลงตากาคันซาตีนี่ดีตุรุเนียวจ้าเรนอาจารย์จ้าได้เซงมูลเรื่องเช่นนี้มาพี่เซงก็นกเป็นสกาสุไลดีเก้กูจีพูดเองพี่เจียพี่บ้าจะนอนไล่ไหมอาโยงจีวิดาว่าพี่เซงยาตุรุกูเลยพี่มาเดมาเนตุรุเบียวอะไรเข้าบ้านเลยอาจารย์ก็จะตะคุกคุกพี่บอลลาลูไม่แน่งาจะยาวยาวก็ตีแค่ไม่ส่วนงาเย็นสีก็ตีแค่บ้านไหมรูปว่าเรนการจะมาอภิญญาเล่หูดีเต็มชานี้ ลูกบ่าวเรียนการจะมาอภิญญาเล่หูดีเต็มชานี้ลูกกันดีด้วยวิมยาใจเย็นอภิญญาเล่เมียนตาลูอสงพิจิตรเล่อภิญญาเล่เมียนดีพูดเองพี่เซย์เอจีเต็งเวทองเข็งเซงกะลาตุรุเชียวยาวเดสายีเปียนเต้าบีเป็นนิเนเป้พี่เป็นเล่เพียงกูเพียบผู้สงพิจิตรอาคายมาชาลาอีเตมีจีเชียนชวีทีอะคูพะพี่เบกเกอร์ร่าโรเสียจอมยาแต่ยีตาจาร์เร่ มองได้แทนต่อเป็นเลโก้พี่ยุ้ยสุเรศาวลีเย่อภัยเนี่ยเป็นพี่ปาร์เรชจะไปเสียมยากุเล่สลัดดินสับปีมาพี่โล Audio Box Channel ลีกุเล่ไลค์กันซับสไครต์ลูกทากีโวมันมีวันนี้เนาะ Audio Box ลีรีน่าเท่าเย่เพราะว่ามอรีพี่เบียบีตายาเร่เฉิงลีไปเสียจาวาซีเช่